ဒီကာရာရှင်များတို့ကြက်ပြီးသားပါနည်းနည်းပြောမှာသင်္ခါရမှန်သမျှသည်မမြဲဘူးအနှိမ့်ဆက်ဆင်းရဲတဲ့ဒုက္ခအဆိုးမရတဲ့အနတ္တတွေချီးပဲတဲ့နိဗ္ဗာန်နဲ့ပြည့်ညက်ကိုအနတ္တလို့ခေါ်တယ်တဲ့ဒီကာရာမနော်နိဗ္ဗာန်နဲ့ပြည့်ညက်ကိုဘာလဲအနတ္တအတ္တမဟုတ်အဲ့တော့နိဗ္ဗာန်ဉ္စေဝါအသင်္ကတနိဗ္ဗာန်ံနိဗ္ဗာန်တရားမြတ်ကို၎င်းပညာတိစာပုဂ္ဂိုလ်တရဝါသူငါးစသောနာမီပညာကို၎င်းနာမေရိဘောလေအနတ္တဤဒီနတ္တဟု၍နှိပ်စရာဆုံးဖြာကုန်ပြီဗုဒ္ဓဇန်နေနှုတ်ပတ်နေဗုဒ္ဓရေစေနှုတ်ကတိတေသံတဘာကဓမ္မနာနာမမတ္တနာနာယတိအဲ့ဒီအနှိမ့်စာဒုက္ခအနတ္တဆိုတဲ့သင်္ခရတရားတွေသင်္ကတတရားတွေသင်္ခါရတရားတွေဖျားရီဟူသောလာမင်းမပေါ်လာဘူးနေမင်းဒီဟူသောဖျားရှင်ပွင့်ပေါ်မလာဘူးဆိုလို့ရှိရင်တဲ့အဲ့ဒီအနိစ္စဒုက္ခအနတ္တရရဲ့ဘာလဲတော့နာမည်ကလေးတော့သိဖို့လွယ်ဘူးတဲ့မသိနိုင်ဘူးဒါဖျားပွင့်လို့သာလင်ဒါအနိစ္စပဲဒါဒုက္ခပဲဒါအနတ္တပဲလို့သိခွင့်ရတယ်အကယ်၍ဖျားရှင်နာမပွင့်ပေါ်ဘူးဆိုလို့ရှင်အနိစ္စကိုအနိစ္စမှဒုက္ခကိုဒုက္ခမှအနတ္တကိုအနတ္တမှသဘောတရားကိုသိဖို့နေနေတာနာမည်ကလေးမြတောင်မှသိဖို့မလွယ်ဘူးတဲ့เนาะအဲ့တော့ဒုက္ကရံဝိဝိဒံကတ္တဝါပါရမီ30ဇွန်ကြီးကြီး5ပါစရိယာ3ပါးတွေဆိုတဲ့မြောင်များစွာသောပါရမီတော်တို့ကိုကတ္တဝါပြုပြီး၍ပါရမီတော်တို့ကိုပူရိယ္ထွာဖြစ်ခြင်းပြီး၍ဖြစ်ခြင်းခဲ့ခြင်းကြောင့်တတေဝကေပြမ20နှင့်တကွာဖြစ်သောတတလောကကြီးဤသကုဗုဒ္ဓပညာမျက်စိသဘွယ်ဖြစ်ဖြစ်သောမာဝီရာကြီးမြတ်သောလုံလာရှိတော်မူသောဘုရားရှင်သည်ဥပ္ပိဇံဤပွင့်တော်မူရတဲ့ဒါဒီကာရတွေပြရင်လည်းဘုရားရှင်ရဲ့ဂုဏ်တော်လေးဒီမှာနှစ်ချက်သွားတွေ့တယ်မြတ်စွာဘုရားရှင်ကိုယ်တော်မြတ်သည်ပြမ20နှင့်တကွာဖြစ်သောတတလောကကြီးရဲ့ပညာမျက်လုံးသဘွယ်ဖြစ်တယ်တဲ့နော်ပြီးတော့လုံလာဝိရိယလည်းဘာဖြစ်တော့အင်မတန်ကြီးမားတော်မူတယ်နော်လုံလာဝိရိယဘာဖြစ်လဲအင်မတန်ကြီးမားတော်မူတယ်ဘာဘုံလို့ရှိလဲဆင်ပယတ္တဘုံတော်ရှိတယ်မလားတလောကလုံးညွယုံကိုစားအားထားဖို့ရာလွန်စွာကြိုးကိုအားထုတ်တော်မူသောဘာလဲတော့ပယတ္တဘုံတော်မြတ်စွာဘုရားကြိုးစားတာပဲအဲ့တော့ညဆိုရင်လည်းမြတ်စွာဘုရားတော်နဲ့ကျင်းကလားဆိုရင်မကျင်းဘူးဟုတ်တယ်မလား12နှစ်လောက်လူတွေရဲ့အနှံ့အသက်တွေအဲ့တော့တိတ်သွားတဲ့အချိန်လူရီယအနန္တတေယော့ပါသွားတဲ့အချိန်မှာနတ်တွေပြမာတွေကဘုရားစီလာပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကိုသူတို့သိကျင်တဲ့ဗါတယ်တော့မိကွန်းနေမေးတယ်မလားဒီမိကွန်းဆိုတာလည်းပဲဘုရားပွင့်တဲ့အချိန်မှသာလျှင်သူတို့မိကွန်းရှိတာဟုတ်ဟုတ်တယ်မလားဘုရားပွင့်တဲ့အချိန်မှာဘာလို့ကွန်းရှိတယ်အဲ့တော့မိကွန်းရှိတယ်နော်အဲ့လိုအဲ့ဒါလာမေးကြအဲ့ဒါမှာဘုရားကိုရင်ဒီမှာနှစ်ချက်တွေ့ရတတ်တို့ဘုရားပါရမီပြည့်မှာဘုရားဖြစ်တာပါရမီမပြည့်ဘဲနဲ့ဘုရားမပြည့်နောက်တိတိတယံတိတတ္တမံဒုက္ခာနိဒုက္ခဝဟံမြတ်စွာဘုရားသူတော်ကောင်းတရားဟောတယ်တဲ့ဒီမှာတတ္တမရဲ့ဂုဏ်ကြီးနှစ်ချက်တွေ့ရတယ်နော်ဒုက္ခဟာနှင်းလုံးစုံသောဒုက္ခဤဆိုယုတ်ကြောင်းဖြစ်သောလုံးစုံသောဒုက္ခကိုပယ်ကြောင်းဖြစ်သောဒုက္ခဝံချမ်းသာကိုဆောင်နိုင်သောတဲ့ဒုက္ခကိုပယ်ပြီးတော့ချမ်းသာကိုသယ်ဆောင်လာတတ်တဲ့တတ္တမံသူတော်ကောင်းတရားတွေကိုတို့ဘုရားရှင်ကိုတော်မြတ်ဟောခဲ့တဲ့တို့ဘုရားရှင်ကိုတော်မြတ်ဟောခဲ့တဲ့တရားမှန်သမျှသည်ဒုက္ခမှန်သမျှကိုသူတိုင်းတာနဲ့သူပဲနိုင်တယ်လို့ချမ်းသာမှန်သမျှကိုလည်းသူတိုင်းတာနဲ့သူတည်ဆောင်ပြီးတက်တဲ့သတ္တမလို့ခေါ်တဲ့သူတော်ကောင်းတရားတွေကိုပဲ45ဝါကာလပတ်လုံးဟောတော်မူခဲ့တဲ့ပြီးတော့မြတ်စွာဘုရားရဲ့ဂုဏ်ကြီးဟောပါရှင်းမနှစ်ချက်တွေ့ခဲ့တယ်နော်မာဝီရာသကုဗုဒ္ဓသာဗျာမကေရှင်းမနှစ်ချက်တွေ့ခဲ့နော်အမအင်္ဂီရောသောခန္ဓာကိုယ်ကနေပြီးတော့တပိတ်ဖိတ်တွေ့တဲ့ရောင်ကြီးတော်ကြီးလည်းရှိတော်မူတဲ့တဗ္ဗဗုဒ္ဓနုကံဘဂောတဗ္ဗလို့ခေါ်တဲ့သတ္တဝါအလုံးကိုတဗ္ဗဗုဒ္ဓလုံးစုံသောတတ္တဝါအလုံးတွေကိုအနုကံဘကောစီးပွားနဲ့ဟာတော့ငညာထောက်တာစောက်လျှောက်တော်မူတတ်တယ်နော်အဲ့တော့တတ္တဝါအလုံးကိုစီးပွားနဲ့စောက်လျှောက်တယ်မြတ်စွာဘုရားရှင်ကိုယ်တော်မြတ်တဗ္ဗတတ္တဝတမောလုံးစုံသောတတ္တဝါတို့တွင်မြတ်ဆုံးဖြစ်တော်မူသောလုံးစုံသောတတ္တဝါတို့တွင်မြတ်တော်မူသောသီဟောချင်းသည့်တပွဲချင်းသည့်ကဲ့သို့ရဲရင်တော်မူသောတက္ကြမုနိတာကိနွယ်ဘွားငါတို့မြတ်ဖရာသည်ပိတကေတိနိဒီတိပိတကသုံးပုံကိုဘာဖြစ်လဲဟောတော်မူခဲ့တယ်နော်ပိတကသုံးပုံကဘာလဲတော့သုတ်တန္တပိတကအဝိဓမ္မာပိတကပြီးတော့ဗါတယ်ဝိနီပိတကပိတကသုံးပုံနော်ဧဝနိတိတတ္တမောဝိနီယောယရိတ္ထိတိ
ရီဝိနယောယရိဒိဋ္ဌိဝိနီတိလိဇိရောဤတန္တနံပါဠိယနာမပြည့်စုံကြီးအကေယတိတန်သိရှိသောအလိဇိရိယတန္တမှာမစိုးလုံးနော်အဲ့တော့ဝိနီတရားတော်ဒီဝိနီပိရကတော်ဒီတဲ့ပါဠိယောအနှက်အဓိပ္ပယ်ယောလို့ဒီလိုဘာသာပြန်မဲ့ပါဠိယထာဂရာရဲ့ဒီလိုဆိုလာတာနော်အနှက်အဓိပ္ပယ်ဆိုတာအထာဂရာကိုဗမာမှုမှာဘယ်လိုပြုထားလဲလို့မင်းအနှက်အဓိပ္ပယ်ဘလိုပြူတာလဲအနေအဓိပ္ပာယ်ဆိုတာဘာကိုပြောတာတော့အထကရာကိုမြန်မာမှုပြူထားတဲ့စကားလုံးလေးမှတ်မိတယ်နော်အဲ့တော့ပါဠိအနမပြတ်စုံကြီးလစ်စီရိုရဲ့တန်ဓမ္မဝီနီပိရကဆိုတာတကယ်ရန်တည်ရှိနေခဲ့မယ်ဆိုရင်ဧဝနီတိတ္တဓမ္မောသူတော်ကောင်းတရားတို့ဆိုတာလည်းမပြောက်ပြဲပဲနဲ့ရှိနိုင်တယ်ဒါဝီနီဆောင်ပုဂ္ဂိုလ်တွေရဲ့ဟိုဘလိုပြောမလဲဒါဝီနီနဲ့ပတ်သက်ပြီးတော့ဒီထူးခြားတဲ့ဂုဏ်ကြီးတစ်ခုပဲဝီနီသည်တကယ်တမ်းရှိခဲ့မယ်ဆိုလို့ရှိရင်အဲဝီနီတကယ်ရှိနေသေးသည်ပြီဝီနီရှိနေသေးသည်သူတော်ကောင်းတရားတော်စားရတယ်ဘာလဲတော့ရှိနိုင်တယ်သွားပါဦးနော်အဲဝီနီရဲ့တရုပ်ကိုသူကထုတ်ပြီးတော့ပြဝီနီဆိုတာဘာလဲလဲဆိုတော့ဥပရောဝိဘင်္ဂာနီဥပရောဝိဘင်ဥပရောဝိဘင်ဆိုတာပါရာဇိကံနဲ့ပါစိတ်ကိုပြောတာနော်တတရားစဉ်ရောက်မယ်ပါရာဇိကံပါဠိတော်နဲ့ပါစိတ်ပါဠိတော်မှာအဲ့ဒါလာတော့ဥပရောဝိဘင်လို့ခေါ်တယ်ခန္ဓာကဆိုတာကတော့ပရမစင်းမှာပါကြတယ်မဟာဝါကဏကနဲ့အကုတ္တရာစင်းမှာပါတယ်သုလဝါကခန္ဓာကခန္ဓာကနှစ်ခုကိုဆိုလိုတယ်မလို့ကြည့်ပြီးတော့လေးဦးကြည့်ပြီနော်အဲ့တော့ပါရာဇိကံပါစေပြီးတော့မဟာဝါသုလဝါမာတိကာကတော့ငါရှင်တို့ငယ်လက်ကြီးမှာပြထားတဲ့မာတိကာပါဠိတော်တွေဟုတ်တယ်နော်ယောဗနာဝေဘဂုဏသိက္ခာသာစီဘာသမဘောနောသိက္ခာမေသကယတုပ်လေနာဝေကရမေတုတ္တဓမ္မံပရိသေးဝေယအန္တမသောရိဇာနာကတရပြီပါရာဇိကောတရားတံဝါသောအဲ့ဒီကနေစပြီးတော့ဘာလို့ခေါ်လဲမာတိကာခုမလို့ကြည့်ပြီးတော့နဲ့၅ခုနော်ငါကူကဒီအောက်ကဘာတော့ဘာရှိတော့လဲဟောဒီမှာဒီကပါဠိဒီပဲပြောပြောနေပါဠိကပျောက်သွားတယ်အဲ့တော့အဲ့ဓာတွေကိုတဲ့အဲ့တော့ပန်းကုန်းဆိုတာပန်းတီချီကလေးနဲ့တီကုံးထားသလိုတဲ့အဲ့ဒီပါရာဇိကံပါစိတ်ဆိုတဲ့ဥပရောဝိဘင်းနဲ့မဟာဝါသုလဝါလို့ခေါ်တဲ့မဟာခန္ဓကနဲ့မဟာဝါသုလဝါဆိုတဲ့ခန္ဓကနှစ်ခုရဲ့အဲ့ဒီမာတိကာတွေရဲ့အဲ့ဓာတွေကိုတဲ့ပရိဝါရေနဂန္ထိတာဒီပရိဝါပါဠိတော်နဲ့အကုန်တီကျူတာဟောဒီပရိဝါမှာဝိနည်းငါးကျမ်းကအနှစ်ချုပ်လို့ပြောရမှာဒီပရိဝါဆိုတာပြောရမယ်ဆိုဘယ်လိုပြောမလဲဝီနီပေါ့နော်အဲ့တော့ဘေကုနီဝီဘင်းနေရဲ့အနှစ်ချုပ်သူကတနည်းအားဖြင့်ပြောလို့ရှိရင်ဟိုပန်းကုန်းနဲ့တူသောဒါမေးမနော်ပု္ပ္ပာမေးမယ်ဆိုကြကြမှာပန်းကုန်းနဲ့တူသောအရာပန်းတိချီနဲ့တူတဲ့အရာဆိုပန်းကုန်းနဲ့တူသောအရာတို့ဟူသည်ဘေကုနီဝီဘင်းဟူသောဝီဘင်းနှမျိုးသည်၎င်းမဟာဝါခန္ဓကသုလဝါခန္ဓကသည်၎င်းမာတိကာတိ၎င်းပန်းကုန်းနှင့်တူကြလေကုန်၏ပရိဝါတိပန်းတွေကိုသီကုန်းထားသောပန်းတိချီနှင့်တူ၏အဲ့ဒီဝိဘင်းနဲ့ခန္ဓာကတွေမာတိကာတွေကိုတဲ့ဝိဘင်းနဗ္ဗာနခန္ဓာကနှစ်ခုရဲ့မာတိကာတွေကိုပရိဝါဆိုတဲ့ပါဠိတော်နဲ့သီကုန်းထားတဲ့တတပရိဝါရတသမုဋ္ဌာဏနိယတောကတံအဲ့ဒီဟိုပရိဝါမှာလည်းပဲနိယတသမုဋ္ဌာဏရဲ့အာနိယတသမုဋ္ဌာဏရဲ့ဏိဒံရဲ့တခြားသောဒီမှာဟိုတံဘေဒံဆိုတာနိယတသမုဋ္ဌာဏနိယတသမုဋ္ဌာဏကိုလည်းနောက်ကအာတံဘိဏသမုဋ္ဌာဏလို့လည်းခေါ်တယ်နိသမုဋ္ဌာဏနိယတောဘယ်လိုလဲခေါ်လဲအာတံဘိဏသမုဋ္ဌာဏနောက်တံဘိဏသမုဋ္ဌာဏအာတံဘိဏသမုဋ္ဌာဏဘယ်နှပါးလဲရှိတယ်သုံးပါးရှိတယ်နော်အာဘိဏအာတံဘိဏသမုဋ္ဌာဏဘယ်နှပါးတော့ပါးတယ်ရောအဲဘာသာဒီကထဲမှာလည်းဘုန်းကြီးပြတာလည်းတွေ့ရနော်ဘာသာဒီကထဲမှာလည်းဆရာတော်ကြီးရတာအာတမိနာသမုဋ္ဌံသုံးပါးကနောက်ဆုံးသုံးပါးပဲဘုဒ္ဓရောစနာသမုဋ္ဌံစောရိဩထာပနာသမုဋ္ဌံအနုညာရသမုဋ္ဌံအဲ့ဒီသုံးပါးကိုအဲ့ဒါဘာလဲနော်အာတမိနာသမုဋ္ဌံနိယတသမုဋ္ဌံလို့ဒီလိုခေါ်တယ်အဲ့တော့ကျန်တဲ့၁၀ပါးကိုကြတော့တံဘေဒံနဲ့တံဘိနာသမုဋ္ဌံတနည်းအားဖြင့်ပြောလို့ရှိရင်ဘာသမုဋ္ဌံလဲအာနိယတသမုဋ္ဌံအာနိယတသမုဋ္ဌံဘယ်နှပါးလဲဆိုရင်၁၀ပါး၁၀ပါးနော်ကျန်တဲ့၁၀ပါးပြီးတော့ဏိဒံနေတဲ့ဒီပရိဝါမှာတဲ့ဒီဏိဒံနေလဲပါတယ်ဏိဒံနေမပြောက်လားဆင်
ဒီပြီးတော့အင်းဉ္ဇအခြားသောပုဂ္ဂိုလ်တွေဝတ္ထုတွေအကြောင်းတွေလည်းမပြဘူးလားတို့ရုပ်ပြတယ်နော်အဲသုတ္တေတေတံဒီဥပရိတတမသိခေပရိဝါရံဓမ္မကာမောတုပေတလောဒါကြောင့်မလို့ဒီမာဝပရိဝါဆိုတာတိတ်တင်တဲ့နဲ့ဘာလို့ဆိုတော့ပြည့်ပြည့်စုံစုံပါတဲ့အတွက်ကြောင့်မလို့ဆိုဘူးတော့ဒါအစပိုင်းမှာတိုက်တွန်းတယ်ဒါအစပိုင်းနည်းနည်းပြောဖို့အစုံပိုင်းပြန်ပြောမယ်အစုံပိုင်းကသမုဒ္ဒနိုင်သင်္ကပန္တတတိနိသူရေတိတံဒါအစုံမနော်အဲ့တော့အစုံးမှာတသတိနိသူရေတိတံဆိုတာသမုဋ္ဌံကတဲ့10နဲ့3ဆိုတော့73ပါရှိတယ်တဲ့အာတမောဂရန္ဒနာနိတိဓမ္မနုလောမိကံဒါကသမုဋ္ဌံသမုဋ္ဌာနာသင်္ခေပရဲ့ဂုံကြီးပေါ့နော်သမုဋ္ဌာနာသင်္ခေပကဘာလဲဆိုတော့ဒီသမုဋ္ဌံတွေကိုအကြီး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 မှတ်သားထားပြီးဆိုလို့ချင်းအာတမောဂရမတွေ့ဝင်းချင်းကိုပြုတ်တက်ခြင်းနိတိဓမ္မနုလောမိကံဝိနိပါရိတော်အားလျော့စွာဖြစ်ခြင်းဆိုတဲ့ဂုံပုံနှစ်ခုရှိတဲ့သမုဋ္ဌာနာသင်္ခေပကိုဒါရယံတော်ဆောင်ရမတ်သားထားမယ်ဆိုလို့ရှိရင်ဆောင်ရမတ်သားထားတဲ့ဝိညာဉ်အဲ့ဒီပညာရှိလက်စီသူမွန်ပညာဝန်သည်သမုဋ္ဌာနေသမုဋ္ဌံယာနနာမှုရှိတိမတွေ့ဝေတော့အဲ့တော့သမုဋ္ဌာနသင်္ကေပကိုသင်ပြခြင်းအကျိုးလို့မေးလို့ရှိရင်ဆိုသမုဋ္ဌာယာ၌မတွေ့ဝေခြင်းအကျိုးရှိပါသည်ရပြီနော်ကဲနောက်အန္တရပိယလာသွားကြစို့ပါပိယလာငါချင်တို့ဒီနေ့သေးမှာနော်ဆိုမိုးရောဝေမတိမဘောရှားကုံဒနာတုဒ္ဒဆုံဆုံတေမင်းဆန်းဆွဲခေါ်ဆွဲငင်ဘုံမြတ်ဓမ္မကျင့်ကြအဖုံဖုံဆိုဝင်တူးမြောင်းရရလားပဲအရင်ရဘူးသလားမောင်ပညာဓမ္မမောင်ပညာမရဘူးအာငါညံကောင်းလိုက်လားကဲအဲ့ဒီမှာ तू ကမေကွန်းက14ချက်အဖြစ်ရ18ချက်မေကွန်းမနဲ့ချက်အာဘဘလောက်တယ်အာဘစုဘလောက်လဲအာဘဘနဘလောက်ရှိတယ်လဲအာဘစုဘလောက်ရှိအာဘဘလောက်ရှိတယ်လဲဆိုတာ128တွယ်အာဘအကုန်လုံးပြောတာမဟုတ်နော်ဇတ်သဘောအားဖြင့်ပါရဇိကပါရဇိကအာဘအဲဒီလိုမျိုးပြောတာတန်ခါတေးတေးဒီလိုပြောတာအဲ့တော့အာဘဘလောက်ရှိတယ်လဲအာဘစုဘလောက်ရှိတယ်လဲပြီးတော့အဲ့ဒီအာဘငိမ့်ချောင်းကဘယ်နှပါးရှိတယ်လဲအာဘငိမ့်ဘုံဘယ်နှမျိုးရှိလဲပြီးတော့အာဂါရဝတရားဘယ်နှမျိုးရှိတယ်ဂါရဝတရားဘယ်နှမျိုးရှိတယ်အဲ့ဒီအာဂါရဝငိမ့်ပြောက်ချောင်းတရားဘယ်နှပါးရှိတယ်လဲပြီးတော့ဝိပတ္တိဘယ်နှပါးရှိတယ်လဲပြီးတော့အာဘဖြစ်ကြောင်းကဘယ်နှပါးရှိသလဲဒီဝိဝါဒမူလလို့ခေါ်ရတဲ့စัจကျင်ဘက်ပြောဆိုရခြင်းရဲ့ဒီမူရင်းအကြောင်းရင်းဘယ်နှပါးရှိသလဲပြီးတော့ညင်းခုံရခြင်းရဲ့မူရင်းအကြောင်းရင်းကဘယ်နှပါးရှိသလဲနော်အမြဲတမ်းလူတယောက်ကိုသတိရစေတတ်တဲ့တရားဘယ်နှပါးရှိသလဲနော်အဲ့တော့တန်ခါကွဲပြားမှုကိုပြုတ်တတ်တဲ့တနည်းအားဖြင့်ပြောလို့ရှိရင်အဓိကရုံးတွေကိုဖြစ်ပေါ်စေတတ်တဲ့ဝတ္ထုဘယ်နှပါးရှိသလဲအဓိကတော့ကဘယ်နှမျိုးရှိလဲတမထဘယ်နှပါးရှိသလဲမေဖို့မနဲ့ချက်တလေးချက်အဖြစ်ကဘယ်နှချက်တော့18ချက်နော်အဖြစ်ကအမေကောင်က14ချက်ဖြစ်တယ်အဖြစ်ကဘယ်နှချက်ဖြစ်သွားသလဲဆိုတော့ရှိရင်အောက်မှာသူကဖြည့်တဲ့အခါမှာပြင်စာအပတ္တိယောပြင်စာအပတ္တိခန္ဓာပြင်စာဝိနိဒာဝတ္ထုနိအာဘ5မျိုးအာဘအစုကလည်း5မျိုးအာဘငိမ့်ဘောကလည်း5မျိုးဆိုပြီးတော့အဲ့ဒါတစ်ချက်ဖြည့်ရော Now အာဘ5မျိုးအာဘစု5မျိုးအာဘငိမ့်ကြောင့်5မျိုးဆိုပြီးတော့ Now အာဘနဲ့ပတ်သက်ပြီးတော့ဒီမှာအာဘအာဘစုအဝိနိတဝတ္ထုနဲ့အဲ့ဒီ3ခုကို तू က5မျိုးဖြည့်လို့အဲ့ဒါ3ခုပို့ပြီးတော့18ပါးဖြစ်သွားတာနော်ပထမက5ခဏနဲ့ဖြည့်တာကမာတိကမှာလာတဲ့အနေနဲ့ဖြည့်တာပထမ၅ခဏနဲ့ဖြည်တာဘယ်အနေနဲ့ဖြည်တာတော့မာတိကမှာအရှင်များတို့ဝီနီ၅ဆောင်ဝီနီ၂ဆောင်ချက်ဖူးတယ်ကိုကလည်းဘဲကုဘဲကုနေဘွားချက်ဖူးတယ်နော်အဲအဲ့ဒီဘဲကုဘဲကုနေမှာအာဘဘယ်နှမျိုးလာတယ်ဘွားရင်၅မျိုးလောက်တော့ပဲလောက်ပါနော်တန်ဃာဒိဋ္ဌိကဲပြောမယ်နော်တန်ဃာဒိဋ္ဌိပါရာဇိကဘယ်နှပါတော့၄ပါပါရာဇိကဆိုတဲ့နာမည်တစ်ချက်ကြားပြီနော်တန်ဃာဒိဋ္ဌိဘယ်နှမျိုးတော့
သံသင်္ဃာဒိဋ္ဌိဆိုတာအတန်တစ်ချက်ကြားပြီနော်အနိယတမပါဘူးအနိယတအဘရမပါဘူးဟုတ်လားဩရိတာရတာပါတာဟုတ်လားနေတကိယပါစိတ်နေတကိယပါစိတ်ရောသௌရပါစိတ်ရောဒီမျိုးတဲ့ပေါင်းပြောလိုက်ပါတဲ့တော့ပါစိတ်ဘောပါတယ်နော်အဲ့ပါစိတ်ဆိုတာအတန်တစ်ချက်ကြားပြီနော်သောပါပြီနော်ပြီးတော့ပါတော့ပါဋိဒေသနီယ၄ပါးဆိုတာပါတယ်မဟုတ်လားပါဋိဒေသနီယ၄ပါအဲ့ဒါလည်းပါတယ်နော်အဲ့ဒါလည်းပါတာတွေ့ရတယ်ပါဋိဒေသနီယပြီးတော့တိခိယတွေအဲ့ဒီတိခိယတွေကကြတော့ဒုက္ကအုပ်စုတွေအဲ့တော့မာတိကာမှာတိုက်ရိုက်ပြတဲ့နာမည်ကအာဘတ်တွေရဲ့နာမည်ကိုတိုက်ရိုက်ပြတာ၅မျိုးပဲရှိတာဘယ်လိုမျိုးပဲရှိလဲအဲ့တော့ပြန်စသရပါတယ်တော့ပါရာဇိကံပါရာဇိကာတံဃာဒိတိပါစေပါရိဒေသနီဒုက္ကသောပါတယ်နော်အဲ့တော့ဝိဘင်းမှာကြတော့ဘာပိုလာတယ်လဲလို့မေးလို့ရှိရင် तू ကနှစ်ပါးပိုလာတယ်ထုတ်လဇင်းရဲ့ဒုဗ္ဗာတိရဲ့ပြောပါရပါတယ်အဲ့ဒါဝိဘင်းရောက်မှတွေ့ရတဲ့နာမည်။ဘာရောက်မှတွေ့ရတာတော့ဝိဘင်းဆိုတာငါကျွန်တော်တတ္တရာဇင်ရောက်တဲ့အခါမှာတွေ့ရလိမ့်မယ်။အဲ့တော့ဒုဗ္ဗာတိတတို့ပြီးတော့ဘာတော့ထုတ်လဇင်းတို့မှတ်မိတယ်နော်။အဲ့ဒါကြောင့်မလို့ဖြေပုံကအမေးမေးမှတော့ကရိုးရိုးမေးတဲ့ဟာကိုဒီမှာကမာတိကအနေနဲ့ငါးငါးငါးဆိုပြီးတော့တစ်ချက်ဖြေလိုက်တယ်။ဝိဘင်းအနေနဲ့ကြတော့ခွန်ခွန်ခွန်ဆိုပြီးတော့တစ်ချက်ဖြေလိုက်တယ်။ဒါကြောင့်မလို့မေးကွန်းကဘယ်နှချက်ဖြစ်သွားတော့။ပြီးတော့ဝိနိတာဝတ္ထုတဲ့အဲ့တော့အာဘငိင်းအေးဘုံကလည်းအဲ့ဒါငါးမျိုးရှိတယ်နော်အဲ့တော့အာငါးမျိုးရှိတယ်ခုနှစ်မျိုးရှိတယ်မယိုသေးမှုက6မျိုးရှိတယ်ယိုသေးမှုက6မျိုးရှိတယ်အဲ့ဒီမယိုသေးမှုရဲ့ငိင်းအေးမှုကလည်း6မျိုးရှိတယ်အဲ့တော့ပျက်စီးမှုဝိပတ္တိ4မျိုးအာဘဖြစ်ကြောင်းက6မျိုးအာဘဖြစ်ကြောင်းက6မျိုးသိရနော်ပါတယ်တော့ကိုမရေပါနဲ့ကိုနှုတ်ကိုနှုတ်ကိုစိတ်နှုတ်စိတ်ကိုနှုတ်စိတ်ရပြီနော်အဲ့တော့အားရပြီပြီးတော့ဝိဝါဒစัจကြံပဲပြောဆိုရခြင်းရဲ့မူလအကြောင်းရင်း6ချက်ငင်းကုန်ရခြင်းရဲ့မူလအကြောင်းရင်း6ချက်လူတူတယောက်ကိုအမြဲတမ်းအမှတ်ရစေတတ်တဲ့တာရဏိယဓမ္မ6ပါးနော်အဓိကရုံးကိုဖြစ်စေတတ်တဲ့တဏှာရင်ပြောလို့ရှင်ကွဲပြားမှုကိုပြုတတ်တဲ့ဝတ္ထု18ပါးအဓိကရုံးကဘယ်နှပါးရှိလဲ4မျိုးရှိတယ်တမထဘယ်နှမျိုးရှိလဲ9မျိုးရပြီနော်ကဲအဲ့ဒါကိုအဓိပ္ပာယ်နဲ့ပြောကြည့်မယ်ပရမဟုဆုံးဒါကဒီအန္တရပေယလာသည်မေကွန်လေးတွေနဲ့အဖြေဒါကအဖြေအကျဉ်းဖြေလို့ခေါ်တယ်ဘာဖြေလဲအကျဉ်းကိုအကျဉ်းဖြေဒီဘက်ကကျတော့အကျဲဖြေတဲ့ဒီဟာကျတော့ဗါတယ်တော့အဲ့တော့ပါဠိလိုကျတော့နေဒေတာပတိနေဒေတာပေါ့အခုပြမှာအကျဲဖြေနော်ခုနအကျင်းဖြစ်ပြီမို့လားကဲအာဘ၅မျိုးဆိုတာဘာတွေတော့ပါရာဇိကအာဘတန်ဃာဒေသိအာဘပါစိတ်အာဘပါရိဒေသနီယအာဘဒုက္ခအာဘအာဘအစုကလည်းအတူတူပဲနော်အဲ့တော့အာဒါအစုအဖွဲ့အနေနဲ့ तू ကအုပ်စုအနေနဲ့ तू ကတစုစီစုပြီးတော့ဒီဟာလေးနဲ့လည်းတစ်မျိုးမေးတယ်အာဘအစုဘယ်နှမျိုးရှိလဲဆိုရင်၅စုဘာတွေတော့ပါရာဇိကအာဘအစုတန်ဃာဒေသိအာဘအစုပါစိတ်အာဘအစုပါရိဒေသနီအာဘအစုဒုက္ခအာဘအစုအပေါ်ကကြတော့ဇတ်အနေနဲ့အောက်ကကြတော့ဗားတဲ့တော့ဟိုအစုအဖွဲ့အနေနဲ့ပြောတာနော်အဲ့တော့ဟိုဘောကပါရာဇိကဇတ်အနေနဲ့ပါရာဇိကဆိုတာပါရာဇိကဂျင်းတူတော့ပါရာဇိကအာဘအစုအဲဒီလိုပါရာဇိကအာဘအစုအဲ့ဒါသူ့ဆိုင်ရပါရာဇိကဘယ်နှပါးရှိရကြားဘူးလား၄ပါးပဲကြားဘူးလားဟိုဘဲခုနီအခုတက်ပြီလေမနေ့ကတက်ပြီမလားအဲ့ဒါမှာဘဲခုနီထဲမှာပါရာဇိကဘယ်နှပါးရှိရလဲ။ဟမ်။ရှစ်ပါးမဟုတ်လားဘဲခုနီပါရာဇိကရှစ်ပါးမဟုတ်လား။အကုန်လုံးပါရာဇိကဘယ်နှပါးရှိရလဲ။ကိုကလေးအကုန်လုံးပါရာဇိကဘယ်နှပါးရှိရလဲကြားဘူးတော့။ဟမ်။ဟမ်။ဆက်တပါ။ဆက်နှစ်ပါး။ဘယ်ဆက်နှစ်ပါး။ဟိုရှစ်ပါးနဲ့လေးပါးတောင်ဆက်နှစ်ပါးလား။အဲ့လေးပါတူတယ်လေ၈ပါးပဲရှိတယ်မလားအကုန်လုံး၈ပါးပါပဲဘုရားဟုတ်တယ်မလားပါရာဇိက20ပါးရှိတယ်ပါရာဇိကဘယ်နှပါးရှိလဲဆို၈ပါးပါတာဘဗ္ဗာယောတောလူဝတိနီလံဘီမှုတုThank you.
ံပြီးမို့တို့24လံပြီးမို့တို့ရှေးရှုပြန်ရှေးရှုအောင်ငါအေးကိုလေငါတော့ဗာရီမဘာသာရီကတော့ယူတယ်မှာဗာရီမဘာသာရီကအေးစောက်အစိမ့်ကလေးနဲ့မဘရဲပါရတိက24ပါမကြဘူးလားမကြဘူးကိလိုက်ကြဘူးတော့မလားဘုကအိတ်ချင်နေတာဟမ်အေးမွားအညမွားတယ်ဗျနဲ့ဘုန်းကြီးရတဲ့ခြာဝါတက်တက်ခိုင်းနေတယ ဆို၈ပါးပါတာပါရာဇိက၈ပါးဘဗ္ဗာယောတအဘဘပုဂ္ဂိုလ်၁၁ယောက်အဘပုဂ္ဂိုလ်၁၁ယောက်ဆိုတော့ဘယ်လောက်ရှိပါ යි လားဟမ်ဆက်ဆက်၈ရယ်၁၁ရယ်ပေါင်းလိုက်တော့၁၉ရယ်နော်လူဝတိနီလူဝတိနေဆိုတာလူဝလဲသွားတယ်ဘိက္ခုနီမကိုပြောတာနော်လူဝတိနေဆိုတာဘာတော့အဲ့တော့လူဝလဲသွားတယ်ဘိက္ခုနီမလူဝလဲသွားလို့ကျင်လဲအလိုလိုဘာဖြစ်သွားလူဖြစ်သွားတယ်နော်အဲ့တော့လူဝတိနေအဲ့ဒါတစ်ချက်နော်အခုဘယ်နှပါးရှိပါရတော့အဲ20ရှိပါ့မလားခုနက7ပါးရယ်လေ7ပါးကကြတော့ဘိက္ခုပါရာဇိကက4ပါးဘိက္ခုနီတိတံပါရာဇိကက4ပါးပေါင်းလိုက်တော့7ပါးအဲ7ပါးနဲ့အဘဘပုဂ္ဂိုလ်11ယောက်အဘဘုကို11ယောက်နဲ့ပေါင်းလိုက်တဲ့ခါကျတော့19ပါအခုကကျတော့နောက်တစ်ခုကပါတော့လူဝလဲတဲ့ဘိက္ခုနီထက်လိုက်တော့20ဆိုလမ်းပြီးအင်္ဂါဇက်ရှိ၍မိမိအင်္ဂါဇက်ဖြင့်မိမိဝိသမတ်တို့တွင်သောပါရာဇိကကြသူအေးအဲ့ဒါလဲကိုတချို့ဖယားလက်ထက်ကအဲ့ဒါဟိုလမ်းပြီးတယောက်ရှိတယ်နော်လမ်းပြီးတဲ့တချို့ကလမ်းပြီးလမ်းပြီးလို့လမ်းပြီးဆိုတာအင်္ဂါဇက်ရှိတာဟုတ်လားအင်္ဂါဇက်ရှိတော့အဲ့ဒီရှိလက်မျိုးဖြစ်တဲ့အင်္ဂါဇက်နဲ့တရက်တော့အခါမှာပြင်းပြင်းရှိတာနဲ့ကိုယ့်ရဲ့ဝိသမက်ကိုဗားတယ်တော့ပြန်ပြီးတော့သွင်းတာနော်အဲ့ဒါဘာဘတ်တဲ့နော်ပါရာဇိကကြာနော်အဲ့တော့လမ်းပြီးဆိုမူဓုခန္ဓာကိုယ်ကြောက်ကုန်နူးညံ့သောပုဂ္ဂိုလ်ခန္ဓာကိုယ်ပျော့ပြောင်းတာဟိုတို့တို့ဟိုစက္ကတ်တွေဘာတွေမှာတွေ့ရတာခန္ဓာကိုယ်ပျော့ပြောင်းအဲ့တော့ခန္ဓာကိုယ်ပျောက်ပြောင်းတဲ့ဟာခန္ဓာကိုယ်ကပျော့တဲ့ခါကျတော့အောက်ကဟာကိုငုတ်ပြီးတော့စုံနိုင်တယ်ဟုတ်လားအဲ့ဒါသွားစုံရင်လည်းဘာဖြစ်တော့ပါရာဇိကဆိုကြောက်ကိုနူးညံ့၍မိမိအင်္ဂါဇက်ကိုမိမိပါဇက်ဖြင့်ပြန်၍စုတ်သောပါရာစုတ်၍ပါရာဇိကကြာသူပြီးတော့ရှေးရှုထိုင်ခဲ့ရှေးရှုထိုင်ခဲ့ဆိုတာကသူမြတ်ဆိုသူတော်ဘာကြီးအင်္ဂါဇက်ပေါ်တို့ရှေးရှုထိုင်သူအဲနှုတ်ကြည့်ပြောသတ်သုံးခုရှိမလား23ရှိပါပြီသဘောပေါက်တာပြီးတော့ဆိုစုပ်ပြန်ငဲ့သူတပိုင်းအင်္ဂါဇက်ကိုမိမိပါဇက်ဖြင့်စုပ်သူအဲကောနမူဓုပုဂ္ဂိုလ်နဲ့တူတာပဲအဲဆိုပါရာဇိကဘယ်နှပါးရှိတော့ပါရာဇိက24ပါးရှိတယ်ဆို7ပါးပါတာဘဘယောတလူဝတိနီလံပီမှုဒုရှေးရှုထိုင်ခဲ့စုပ်ပြန်ခဲ့24ပါရာရပါရာဇိက24ပါရှိတယ်ဆရာတော်ဘာသာရီကဘာရီမဘာသာရီကစာမျက်နှာ63မှာအဲ့တော့အဘဘပုဂ္ဂိုလ်71ယောက်ဆိုတာဆိုပန်ထေပတ်ဆံပင်စာနံ
ဒူတန်ဥဘောပြီစပန်ဒုတ်အဲ့ဒါပန်ဒုတ်ကလည်းပါရာဇီကကြားတယ်နဲ့သူနဲ့တူးရဲ့နော်ဆိုထေယတန်ဝါဒကဟိုအသွင်ခိုးလိန်လိန်ခိုးအဲ့တော့ဒူအသွင်ခိုးလိန်ခိုးတဲ့သူနော်တတိယပက္ကန္တကအဲ့တော့အယူပြောင်းသွားသောသူအဲ့တော့ဒိဋ္ဌိပေါင်းပြောင်းသွားတဲ့ဆိုတရိษံလူယောင်ဆောင်နိုင်လူယောင်ဆောင်ထားသောတရိษံအဲလူယောင်ဆောင်နိုင်တရိษံဆိုတာငကားတွေတို့ဂလုံးတွေတို့သူတို့ကလည်းပဲပါရာဇိကကြားတဲ့စင်းတွေမှာပါတယ်နော်ပြီးတော့ပင်စာနံနဲ့ပင်စာနံရိယကံထိုက်တဲ့ပုဂ္ဂိုလ်မနှူးတော့ငါးခုနော်ဒူတန်းနဲ့ဘေကုဏီဒူတကဘေကုဏီမကိုဖြည့်စည်းတဲ့သူဥပရောပြီးဆိုတာဥပရောပြီးသိတယ်နော်အဲ့ဒါပါရာဇိကကြားတဲ့သူအဲ့ဒါပါရာဇိကအာဘအစုနောက်တန်ဃာဒေတိအာဘအစုပါစိတ်အာဘအစုပါရိဒေသနီအာဘအစုဒုက္ခအာဘအစုဆိုတော့အာဘအစုဒါငါးကဏ္ဍနဲ့ဖြေတာဝိနိတာဝတ္ထုကကြတော့ဘယ်နှပါးရှိတော့ဟမ်ဝိနိတာဝတ္ထု၅ပါးရှိရနော်အဲ့တော့ဝိနိတာဝတ္ထု၅ပါးကဘာတွေတော့ဝိနိတာဝတ္ထုဝိနိတာဝတ္ထုဆိုတာအာဘတွေကနေပြီးတော့အာဘတွေကနေပြီးတော့ဘာတော့ဆိုလို့ရှိရင်အာဘငြိမ်းချောင်းပဲနော်အာဘငြိမ်းချောင်းဆိုတာအာဘကပရမပါရဇိကအာဘငြင်းညင်းနေတယ်ပရမပါရဇိကအာဘကနေရှောင်ကျင်ချင်းတယ်ပရမပါရဇိကငြင်းချောင်းပဲဟုတ်တယ်မလားအဲ့တော့ငြင်းချောင်းပဲအဲ့တော့ဟိုတန်ဃာတိတိအာဘကရှောင်ကျင်တန်ဃာတိတိအာဘငြင်းချောင်းပဲလေအဲ့တော့ပါဇိယအာဘကရှောင်ကျင်ပါဇိယအာဘငြင်းချောင်းပဲဗာတိတိသနီအာဘကရှောင်ကျင်ဗာတိတိသနီအာဘငြင်းချောင်းပဲဒုက္ခအာဘရှောင်ကျင်ဒုက္ခအာဘငြင်းချောင်းပဲနော်အဲ့ဒီမှာသူကပြရတာကအာရတိဝိရတိပတိဝိရတိဝေရမဏီအာဂရိယအာဂရဏနိဇဘတိဝေလာတိတ်ကမောတေတုဃာတော်ဆိုတော့အမျိုးမျိုးရှောင်ကျင်ပုံလေးတွေပြရတာနော်အဲ့တော့အာရတိဝေဇာမွေလျောခြင်းဝေဇာမွေလျောကြောင်းဝိရတိကင်းရင်မွေလျောခြင်းကင်းရင်မွေလျောကြောင်းပတိဝိရတိပတိဝိရတိအတိတိကင်းရင်မွေလျောခြင်းအတိတိကင်းရင်မွေလျောကြောင်းဝေရမဏိရာဂသတ္တအာဟုသောယံကိုပြည့်စည်ခြင်းရာဂသတ္တအာဟုသောယံကိုပြည့်စည်ကြောင်းအကရိယအာဘစုကိုမပြုခြင်းအာဘစုကိုမပြုကြောင်းအကရဏအာဘစုကိုမပြုခြင်းအာဘစုကိုမပြုကြောင်းအနစ္စပတိအာဘစုတို့မရောက်ခြင်းအာဘစုတို့မရောက်ကြောင်းဝေလာဗါရတော့ဝေလာဗါရတော့ဝေလာအဘစုကိုလှူရှားစေတဲ့ပြည့်စည်တတ်သောသဘောအဘစုတို့ယောက်ျောင်းအကုသို့ကိုလှူရှားစေတဲ့ပြည့်စည်တတ်သောသဘောအနတိတ်ကမနောအနတိတ်ကမောအနတိတ်ကမောအဘစုကိုမလွန်ကျူးခြင်းအဘစုကိုမလွန်ကျူးကြောင်းတေတုဃာတော်နိဗ္ဗာန်သို့သွားကြောင်းလမ်းကိုဖွဲ့နှောင်တမ်းမြတ်တတ်သောအဘစုကိုဖြည့်စည်တတ်သောသဘောတဲ့အဘစုကိုဖြည့်စည်တတ်သောဖြည့်စည်ကြောင်းသဘောအဲ့ဒါဝိနိတဝတ္ထုဘယ်နှပါးရှိတော့အဲ့တော့အဘဆိုဝိနိတဝတ္ထု၅ပါးကအဘအစု၅ပါးတို့မှရှောင်ကျင်ခြင်းဒီအဲ့ဒါအဘစု၅ပါးရှောင်ကျင်တာဝိနိတဝတ္ထု၅ပါးနော်နောက်ခုနှစ်ပါးကျတော့ဘာနဲ့ဘာနဲ့ပဲတူလာတာဟုတ်ထုတ်လက်စင်းရဲ့ဒုက္ခရဲ့အဲ့တော့အဘခုနှစ်ဖုံမှာသူ့ရဲ့အစိုးဆုံးအနေထားကပါရာဇီကဒုတိယဆိုတာကတန်ဃာဒေသိတတိယဆိုတာကထုတ်လစင်းနော်စရုဒ္ဓဆိုတာကပါစေပြင်စမဆိုတာကပါရိဒေသနီစတ္တမဆိုတာကဒုက္ခအငယ်ဆုံးကဘယ်သူရောဒုဗ္ဗာတိဒုဗ္ဗာတိကအဘအစုတည်းမှာငယ်ဆုံးနော်အဲ့တော့အယောအလျှော့ပေါ့ဆုံးအဘပေါ့နော်အပြင်းဆုံးအဘကတော့ပါရာဇီကနော်အဲ့တော့အတ္တအဘတိအဘအစုကလည်းခုနှစ်မျိုးခုနအတိုင်းပဲအဲ့တော့ဝေဒမဝိရတိဝတ်ဝိနိတာဝတ္ထုကလည်းခုနှစ်မျိုးခုနအတိုင်းပဲနော်အဘခုနှစ်မျိုးကနေရှောင်ကျင်တာသိမထူအာကာရဝဘယ်နှပါးရှိလဲ6ပါးဖျားမမယူသေးတာတရားမယူသေးတာတန်ခါမယူသေးတာတိခ္ခာ3ပါးမှာသီလသမာဓိပညာတိခ္ခာ3ပါးမှာမယူသေးတာအပမာရလို့ခေါ်ရတယ်တတိတရားမှာမယူသေးတာတတိတရားမှမယိုသေးတာပြီးတော့ပဋိသင်္ထာရလို့ခေါ်တယ်အာမိသပဋိသင်္ထာရနဲ့ဓမ္မပဋိသင်္ထာရမှာဘာဖြစ်လဲမယိုသေးတာနော်ပြီးတော့ဂါရဝတရားဘယ်နှပါးရှိလဲဆိုရင်6ပါးပဲနော်ဖယားမှာယိုသေးတဲ့တရားမှာယိုသေးတဲ့သံဃာမှာယိုသေးတဲ့သိက္ခာသုံးပါးမှာယိုသေးတဲ့အပမရတတိတရားမှာယိုသေးတဲ့အာမိသပဋိသင်္ထာရဓမ္မပဋိသင်္ထာရနှစ်ပါးမှာယိုသေးတယ်ပြီးတော့ဝိနိတာဝတ္ထုတဲ့ဝိနိတာဝတ္ထုအာဂါရဝကင်းကြောင်းအာဂါရဝကင်းကြောင်း6ပါးရှိတယ်အာဂါရဝကင်းကြောင်းဘယ်နှပါးရှိတော့အာဂရဝကင်းကင်းပြောက်ကြောင်း6ပါးဆိုတာကအဲ့ဒီအာဂရဝတရား6ပါးကနေပြီးတော့ဆိုဝိနိတဝတ္ထု6ပါးကအာဂရဝ6ပါးတို့မှရှောင်ကျင်ခြင်းတီးအာဂရဝ6ပါးတို့မှရှောင်ကျင်ခြင်းသည်ဝိနိတဝတ္ထု6ပါးတီးအဲ့ဒါအတိဗေမေးတဲ့ခါကျတော့ကိုယ့်ကိုပြည့်စုံဖြည့်နော်
ချဘာကုံသောအာဂရဝရမဝေစွာမွေလျောခြင်းဝေစွာမွေလျောကြောင်းသဘောကင်း၍မွေလျောခြင်းကင်း၍မွေလျောကြောင်းသဘောအတိတိကင်း၍မွေလျောခြင်းအတိတိကင်း၍မွေလျောကြောင်းသဘောရာဂဇတောအာဟုတောယံကိုဖြည့်စည်းခြင်းဖြည့်စည်းခြင်းဖြည့်စည်းခြင်းပြီးတော့အာဂရဝအာဂရဝကိုမပြုတ်ခြင်းတို့ဒီလိုပရိယပြောင်းစွာမှာနော်။ အဲ့ဒီမှာအာဂရိယကိုအနက်ပြတာကအဘဇုကိုမပြုခြင်းတရားမှာအာဂရဝတေယအာဂရဝကိုမပြုခြင်းအာဂရဝကိုမပြုခြင်းအာဂရဝကိုမပြုကြောင်းသဘောအာဂရဏံအာဂရဏံအာဂရဝကိုမပြုခြင်းအာဂရဝကိုမပြုကြောင်းသဘောအနစ္စပတိတဲ့အာဂရဝတို့မရောက်ခြင်းအာဂရဝတို့မရောက်ခြင်းသဘောဝေလာအာဂရဝကိုလှုံ့ရှားစေတဲ့ဖြည့်စည်စေတတ်သောသဘောအာဂရဝတို့ရောက်ကြောင်းအာဟုတို့ကိုလှုံ့ရှားစေတဲ့ဖြည့်စည်တတ်သောသဘောအနာတေကမောအာဂ
အဲ့တော့တီလာပြတ်တာရယ်တီလာပြတ်တာကပါရာဇီကသံဃာတေသေးအဘသိင်ဒါတီလာဥပ္ပတ္တိဖြစ်တယ်နော်ပြီးတော့ကြံတဲ့ထုတ်လစဉ်ပါစိပါရိတိသနိဒုက္ခထုတ်ပါသည်အဲ့ဒီအဘ၅မျိုးသိင်အာစရာဥပ္ပတ္တိအကျင့်ပြတ်တယ်လို့ခေါ်တယ်သဘောရတယ်နော်အကျင့်ပြတ်တယ်ပြီးတော့ဒိဋ္ဌိဝိပ္ပတ္တိဒိဋ္ဌိဥပ္ပတ္တိမိစ္ဆာအယူကိုယူမယ်မမိတယ်နော်မိစ္ဆာအယူကိုယူမယ်ပြီးတော့တတ္တရာဒိဋ္ဌိအုတ်စေတာဒိဋ္ဌိနော်တတ္တရာဒိဋ္ဌိဘာလဲတော့အုတ်စေတာဒိဋ္ဌိအန္တက္ခာယိကဒိဋ္ဌိအဲ့လိုအယူမမယ်ဆိုရင်ဒါဒိဋ္ဌိဝိပ္ပတ္တိအယူပြတ်တယ်လို့ခေါ်တယ်အာဇီဝဥပ္ပတ္တိဆိုတာကတော့ဘာတဲ့တော့မင်းလို့ရှင်အဲ့တော့အသက်မူဝါကြောင့်မစင်ကြတာနော်အဲ့တော့အသက်မူဝါကြောင့်မစင်ကြတာအာဇီဝဥပ္ပတ္တိဖြစ်တယ်အာဘက်က6မျိုးရှိတယ်အဲ့တော့ဝိပ္ပတ္တိရပြီနော်ကဲဒါနဲ့ပတ်သက်ပြီးတော့အာကာရဝရနေအဓိပ္ပာယ်လေးနည်းပြောမယ်ကိုလေးဘောကြီးဟေ့ကီလိုက်ရအိတ်နားလားမသိဘူးမဟုတ်ကောင်းတကောင်းထောင်မทีน่าไม่ด่าโหด่าเด้งๆๆเลยงาจินเล่ซ้อมมาพยาตัดต่อทินชาชื่อสินอกาพยาสีกูมาตวาดาพยาสีมาตวาพี่รอมสิกัดดาอะดาพุทธะอากาละวะพยาชินปรินิพพานสั่นพี่เดนอกปายพยาชินกูยีซูพี่รอไส้ท้าเดยีซูพี่รอเต่ท้าเดซีรีรอดิพยาชินกูยีซูพี่รอไส้ท้าเดบอดี้เบนีกูအဲ့ဒီစီကိုမသွားတာဇီရီကိုမသွားတာဖျားစီဖျားစင်ပေါ်မတက်တာနော်ပြီးတော့ဗါတဲ့တော့မင်းဘောဒီပင်ကိုဘောဒီပင်စီမသွားတာအဲ့ဒါဗုဒ္ဓအာဃာရောကအဲ့တော့အဲ့ဒီဇီရီတော်တွေဖျားတွေစင်တုတော်တွေရိုးတော်ကြီးတွေပြီးတော့ဘောဒီပင်တွေကိုမရှစ်ခိုးတာလည်းပဲဗါတဲ့တော့ရောက်ရင်ဗါလို့ရမလားရှစ်ခိုးရမှာနော်အမရစ်ခိုးရအာဃာရောပဲမှတ်မိတယ်နော်ပြီးတော့ဇီတိယင်မြင်မှာဇီတိယင်မြင်ပေါ်မှာတီကြီးဆောင်ဖနှက်ကြီးစီးပြီးတော့သွားတာကလည်းပဲအာဃာရဝပဲဗုဒ္ဓအာဃာရဝလင်းမျိုးပြတယ်နော်အဲ့ဒါကွာကိုဆင်ញင်တတ်ပါစေအဲ့ဒါဗုဒ္ဓအာဃာရဝနဲ့ပတ်သက်ပြီးတော့တကယ်တချို့ယူသေးတဲ့ပုံကိုယ်တွေကဖျားနှလုံးဖျားအာယုံနှလုံးသွင်းနေတဲ့အချိန်တို့ပျက်ရွနေတဲ့ပဋ္ဌာန်းရွနေတဲ့အချိန်ဆိုလို့ရှိရင်အဲ့ဒါတချို့ဖနှက်မစီးဘူးအဲ့ဒါဖနှက်မစီးဘူးဒါအာဃာရဝဖြစ်မှာစိုးလို့ဆိုပြီးတော့အဲ့လိုနော်ပြီးတော့ဒီမှာတက်ကွန်တော်ရေဝါတရားနာတဲ့နေရာကိုသွားနိုင်ပါလျက်တရားနာတဲ့စီကိုမသွားတာတက်ကွန်တော်ရေဝါအတန်ထုတ်ပြီးတော့ဓမ္မစကြာတို့အနတ္တလက္ခဏာတို့ပရိတ်တို့မဟာသမယတို့အတန်ထုတ်ပြီးတော့ယွတ်စွန်းနိုင်ပါလျက်အတန်ထုတ်ပြီးတော့မယွတ်တာမျိုးတရားစကားကိုအနတ္တိဘယ်နဲ့တကွာဆွေးနွေးပြောဆိုနိုင်ပါလျက်တရားစကားကိုအနတ္တိဘယ်နဲ့တကွာဆွေးနွေးပြောဆိုမှုမပြုတာမျိုးဓမ္မသဝနကံဗိနိဒ္ဓဝကိစ္စတိတရားနာတဲ့အရာကိုဖျက်ပြီးတော့တခြားနေရာကိုသွားတာမျိုးတချို့ရှိတယ်မဟုတ်လားတရားပွဲကြတော့မသွားဘူးဟုတ်လားကာရာအိုကေတို့နိုင်ကလပ်တို့အဲအဲ့လိုနေရာမျိုးကြတော့သွားတာမျိုးဟုတ်တယ်နော်ပြီးတော့တရားတော့တရားပွဲတော့ရောက်လာပါရဲ့ဝိခိတော်တရားဟောတဲ့နေရာမှာစိတ်တွေပြန်လွင်နေရင်လည်းပဲအဲ့ဒါတရားကိုမယုံတရားရောက်တယ်ပြီးတော့အနာတရောနိတိရတိမယုံမသိဗါတယ်တော့မယုံမသိထိုင်နေတာလဲအဲ့ဒါဘာလောက်တာတော့အဲ့တော့ဓမ္မအာဃာရဝပဲတဲ့ဓမ္မအာဃာရဝပဲเนาะအဲ့တော့ဓမ္မအာဃာရဝမဖြစ်အောင်ငါကျွန်တော်အဲ့ဒါအဲ့တော့အနာတရောမယူသေးဘူးဆိုတဲ့နေရာမှာ
တိကားဖွင့်တာလည်းရှိတယ်ဆရာဘာဆိုတရားနဲ့ပတ်သက်တဲ့အဓိပ္ပာယ်ပြောနေတဲ့အခါမှာနှစ်သက်ရမယ်ဝမ်းမြောက်ရမယ်နေရာမျိုးမှဆိုရင်နှစ်သက်ဝမ်းမြောက်တဲ့အမူအရာပြရမယ်ဟုတ်တယ်မလားနှစ်သက်ဝမ်းမြောက်တာဖြစ်ရမယ်အဲ့လိုမှမဟုတ်ဘဲနဲ့တခါတည်းဒီကနှစ်သက်ဝမ်းမြောက်တဲ့ဟာဖရဲတရားနဲ့ပတ်သက်ပြီးတော့နှစ်သက်ဝမ်းမြောက်ကြောင်ပေါ်နေပါလေငုံငူကြီးငန်ငန်ကြီးထိုင်နေတယ်ဥတူတူကြီးလုံနေတယ်ဆိုလို့ရှိရင်လည်းအဲ့ဒါတရားကိုဘာလို့လဲနော်မယိုးသေးတာပဲတဲ့တန်ဝေကဖြစ်ရမယ်နေရာမျိုးမှဆိုရင်လည်းပဲတန်ဝေကမဖြစ်ဘဲနဲ့အဲ့ဒါနေရတယ်ဆရာတော်ကအဲ့ဒါလက်သက်ကွင်းလေးနဲ့မာရတာရှိတယ်စာတက်စာလိုက်ရ၌ထိုကဲ့သို့နေထိုင်ခြင်းပြီးတကကျန်းစာအုပ်များကိုပစ္စလက်ခတ်ထားခြင်းယိုယိုသေးသေးမကန်ခြင်းသည်ဓမ္မအဂရဝပင်ဖြစ်သည်ဆိုတော့ခုနကတပည့်တော်ကဒါလေးဖတ်ပြီးတော့ကိုယ်စာအုပ်တွေတရားကြည့်မသာဦးတွေလည်းဖုန်တွေကတထောင်းထောင်းတက်သာဦးတွေလည်းဟိုတို့ဒီတို့လည်းဒါလည်းဓမ္မအခါတော်ကတော့အလောက်ကလေးကြီးတော့ရှစ်တော့ခိုးရပါတယ်ဒီတော့မအားလို့ပါဗျာဟုတ်လားဗားလည်းတော့ပါမအားတာတော့မင်းအားခြင်းတဲ့အခါမျိုးကြတော့ရှောက်အားနေပြီတော့ဒီနေရာကျတော့မင်းကမအားဘူးလားအဲ့လိုဖြစ်နေဟုတ်လားအဲ့တော့အခါတော်ကရပြီနော်အဲ့တော့ဓမ္မအခါတော်တဲ့ပြီးတော့ထေရနဝမစ္စည်းမာတဲ့နော်ထေရဆိုတာဘယ်လောက်တော့ဝါဆဲဝါနော်နဝက9ဝနော်မေဇီမာကြတော့ပါတယ်တော့ဆယ်ဝနဲ့9ဝကြားတယ်ဟုတ်လားအဲ့တော့စိတ္တိကရဏနပစ်ပစ်စုပတ္ထပေတိယူယူတိတိမဆက်ဆန္ဒမျိုးအဲ့တော့ထေရနဝမေဇီမာရဲ့အပေါ်မှာယူယူတိမဆက်ဆန္ဒမျိုးသည်ဗါတယ်တော့မလို့ရှင်တန်ဃအဂရဝပဲတဲ့ယူယူတိတိဆက်ဆန်းမယ်နော်အဲ့တော့နောက်တစ်ခုဥပောဒ္ဓဂါရဝိတကမာလကတွေဥပောဒ္ဓဂါရတို့ဥပုပ်ပြုတဲ့ကြောင်းဆောင်တွေပြီးတော့ကမ္မထံတရားအားထုတ်နေတဲ့အဲ့ဒီဟိုတဇောင်းဝန်တွေအယက်ဒေတာတွေမှာတဲ့ကာယက်ပါဂဗ္ဗီယခန္ဓာကိုယ်နဲ့ကြမ်းတမ်းတဲ့အမှုရပါအဲ့တော့ဥပုပ်ကြောင်းဆောင်တွေဆိုရင်တန်ဃာတွေယူတည်သွားအပြင်ဒါတန်ဃာစည်းဝေးတဲ့နေရာမျိုးမှာပေါ့နော်ဟိုတရားအားထုတ်တဲ့ညီညီတက်တက်နေတဲ့နေရာမျိုးမှာခန္ဓာကိုယ်ကြမ်းကြမ်းနဲ့ဟိုခြေတံကြမ်းကြမ်းနဲ့ပေါ့ဒုံကဘယ်ကောင်ကယူဆရမလဲမဲစတန်ဟုတ်လားအဲ့ဒါဘာအကားရပါလဲတန်ဃာအဂါရဝနော်ပြီးတော့ယထာဝုဒ္ဓံနာဝတ္တိကြီးစင်ငယ်လိုက်မရှိခိုးဘူးဆိုရင်လည်းပဲဘာအဂါရဝဖြစ်လဲအဲတန်ဃာအဂါရဝဖြစ်တယ်တဲ့သဘောပေါက်ပြီနော်အဲ့တော့တိတ်သောတိခာသမရာယအာတိခာမနောယီဝတိခာယအဂါရဝတိခာသုံးပါးကိုမကျင့်ဘူးဆိုလို့ရှင်လည်းဘာအဂါရဝဖြစ်လဲတိခာအဂါရဝတဲ့ပြီးတော့ပမာရေတတိဝိပဝတိတဲ့တတိကင်းပြီးတော့နေရင်လည်းပဲဘာလဲလို့မေးလို့ရှင်အပမာရအဂါရဝပဲအပမာရကိုမယူသေးတာပဲအဲ့တော့ကုသိုလ်ကောင်းမှုဆိုင်ရာအလုပ်တွေကိုအမြဲတမ်းသတိရပေးနေမှာသတိမရပဲနဲ့မေးမေးလို့ရပေါ်ပေါ်ဆာဖြစ်နေလို့ရှိရင်အဲ့ဒါအပမာရအဂါရဝနော်ဦးစင်ဦးကလာမနေ့ကတောက်တော်ကြီးလဲသလားအေးအဲ့ဒါငါချင်းအပမာရအဂါရဝဖြစ်နေတာနော်အဲ့တော့အချိန်တန်လို့ရှိရင်အဲ့ဒါလေးသတိလေးရပေးရမှာနော်အမာရအဂါရဝနော်အဲ့ဒီဘာတွေတော့သတိရနေတာတော့အဲ့အချိန်ရောက်ရင်ပြီးတော့အာမိတာပဋိတန္တရာဓမ္မပဋိတန္တရာနှမျိုးကိုမပြုတ်ရင်ပဋိတန္တရာအဂါရဝဟိုမှာစားစရာလေးပါလေးရှိလို့ရှင်အားငါချင်းစားလေအဲ့တော့သူရှိတဲ့ဟာလေကိုကြွေးတဲ့ကကိုစားတာမျိုးကိုရှိတဲ့ဟာလေသူ့ကြွေးတာမျိုးဟုတ်တယ်နော်အဲစာတင်စာချတရားဟောတရားပြဒါတွေမလုပ်ရင်ဓမ္မအဂါရဝနော်ဟမ်အာမိတာဓမ္မပဋိတန္တရာအဂါရဝဖြစ်တယ်နော်ရတရားဟောတရားချနေတော့ငါချင်တော့အခုလောဆယ်ပဋိသင်္ဍာရဂါရဝဖြစ်နေတာပေါ့ဟုတ်လားကိုလောမယ်ကုသိုလ်ကောင်းမှုဆိုင်ရာတွေမှာအချိန်မှန်မှန်တတိလေးရပြီးတော့နေမယ်ဆိုလို့ရှိရင်အဲ့တော့အပမာရဂါရဝဖြစ်မယ်တိခါသုံးပါးကိုကြည့်မယ်ဆိုလို့ရှိရင်တိခါဂါရဝဖြစ်မယ်အဲ့တော့ခုနကသတင်းသုံးပေါ်တွေပေါ်မှာယူသည်ဆက်ဆက်မယ်ဆိုလို့ရှိရင်ဗါရတော့အေးအရာဂါရဝ6ပါးနောက်အဂါရဝ6ပါးပြီးတော့သမုဋ္ဌာန်6ပါးတော့သိပြီသားနော်ပြောကြည့်ပါလိလို့ပြောကြည့်ပါกายวาสากายวาสากายสิทธาวาสาสิทธากายวาสาสิทธายะพี่เนาะเออวิวาระมูลบรรพชิอ่ะเอาอชิญญ์แต่เพ่นแต่เพ่เสร็จญ์เป้ပြောอ่ะจีนอดิกาจองยิน6เฉ็ดสิอดิกาจองยินมันเฉ็ดสิแหละปรมาอุโซนัมเบอร์1เฉ็ดก็ပြောได้โคโรนาสိတ်ซูณีตัดแต่ดูฤสိတ်ซูตัดแต่ดูฤเยอุปานายิอเมเรยันญูพั่วตัดแต่ดูฤอ่ะเอ้อကိုယ်တန်တန်ထဲမှာတဲ့ဒီစိတ်ဆိုးတဲ့သဘောကောရဏသဘောတော့ဥပနာရညှို့ဖွက်တတ်တဲ့သဘောရှိပြီဆိုလို့ရှင်အဲ့ဒီပုဂ္ဂိုလ်ကအမြဲတမ်းဝိဝါဒလို့ခေါ်တယ်စัจကျင်ဘက်အလုပ်ကိုလှုပ်တတ်တယ်စัจကျင်ဘက်ပြောဆိုမှုတွေလှုပ်တတ်တယ်နော်အဲ့တော့ကောရဏအကျင်ပုဂ္ဂိုလ်ဒီကောရဏမျက်ထွယ်လေးရှိသည်ရညှို့ဖွယ်လေးရှိသည်
အမြတ်ထွက်လေရှိရံညိုဘွက်လေရှိသောပုဂ္ဂိုလ်သည်ဖရာဘောမှလည်းမယိုသည်တရားဘောမှလည်းမယိုသည်မလေးစားတန်ခါဘောမှလည်းမယိုသည်မလေးစားတိတ်ခါသုံးပါးရဲ့ဘောမှလည်းမယိုသည်မလေးတိတ်ခါသုံးပါးမှလည်းမဖြစ်ခြင်းတဲ့ကဲငါကျင်တော့ကောရဏဥပနာကြီးရဲ့စိုးကျိုးလေးပဲနှစ်ချက်တွေ့ရလေးချက်တွေ့ရတယ်နော်အဲ့တော့ဟိုအမြဲတမ်းစိတ်ဆိုးတတ်တဲ့သူတွေရံညိုဘွက်တဲ့သူတွေဟာဖရာရဲ့တရားရဲ့တန်ခါရဲ့အဲ့ဒီသုံးပါးပေါ်မှာမယိုသည်မလေးစားသလိုကိုဖြစ်ချင်းရမယ်တိတ်ခါဘုတ်ကိုလည်းဗါတယ်တော့နာပရိပူရဂါဒီဘာဖြစ်လဲမဖြစ်ချင်းဘူးတဲ့အဲအဲ့ဒီတရားလေးမျိုးပေါ့နော်အဲ့တော့ကောရဏဥပနာရဲ့ယဉ်ခံတဲ့မယိုသည်မှု၃မျိုးနဲ့မဖြစ်ချင်းမှု၃မျိုးပေါင်းအဲ့ဒီတရားလေးမျိုးရှိတဲ့ပုဂ္ဂိုလ်ဟာတန်ဂေဝိဝါရဇနီတိတန်ခါမှာအဲ့ဒီပုဂ္ဂိုလ်ကဘာတွေလုပ်စัจကျင်မဲ့ပြောဆိုမှုတွေလုပ်တယ်တဲ့နော်တန်ဂေဝိဝါရဇနီတိဘာလုပ်လဲစัจကျင်မဲ့ပြောဆိုမှုလုပ်တယ်တဲ့အဲ့တော့ဝိဝါရရဲ့စိုးကျိုးကိုဒီနေရာမှာဘယ်နှချက်ပြလဲလို့မြင်ဝိဝါရရဲ့စိုးကျိုးဘယ်နှချက်တော့၅ချက်ဗါတယ်တော့ဘူဇနာဟိတယဝိဝါရောတိတဲ့ဘူဇနာဟိတယမြားစွာသောလူအပေါင်းဤစီးဝါမဲ့အလွတ်ငါဘူဇနာသူကယာမြားစွာသောလူအပေါင်းဤမချမ်းသာခြင်းကလည်းဖြစ်ပါတယ်စัจကျင်မဲ့ပြောဆိုမှုသည်ပြီးတော့ဘူနောမြားစွာသောဇနတ်သာလူအပေါင်းဤအနတ္ထာယအကျိုးမဲ့အလွတ်ငါလည်းဖြစ်ပါတယ်ပြီးတော့ဒေဝမနုဿာနနလူတို့ယာဟိတယစီးဝါမဲ့အလွတ်ငါလည်းဖြစ်ပါတယ်ပြီးတော့ဒေဝမနုဿာနနလူတို့ဤဒုက္ခယာဆင်းရဲခြင်းကလည်းဖြစ်ပါတယ်ဆိုတော့ဝိဝါရရဲ့အစိုးကျိုးဘယ်နှချက်ရှိတော့အဲ့တော့စัจကျင်မဲ့ငါကျွန်တော်မပြောရနဲ့နော်အဲ့တော့စัจကျင်မဲ့ပြောတာကိုငါကျွန်တော်ကောတတ်မီယန်တွေကိုအဲ့တော့ပမာပြုတ်ပြီးတော့ကိုကတန်ဝေကယူရမယ်အဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကဘယ်လိုစိုက်ပြီးတော့တိုက်တွန်းသလဲဆိုတော့တုမေသင်ချက်သားချစ်သမီးတို့သည်ဝိဝါရမူလံအဲ့ဒီလိုစัจကျင်မဲ့ပြောဆိုရခြင်းရဲ့ဝိဝါရရဲ့အဓိကအကြောင်းရင်းဖြစ်တဲ့အမြဲမပြတ်စိတ်ဆိုးခြင်းအမြဲမပြတ်ရံညှိုးဖွယ်ခြင်းဆိုတဲ့အဲ့ဒီကောရဏဥပါနာဟိတရားတစ်စုံကိုဣဇဒဝါမိမိတန်တံမိမိပြိတ္တထဲမှာသမနုပတ္တိယတာမြင်ခဲ့မယ်ဆိုရင်ဗိဓဝါသူတစ်ပါးတည်းရဲ့တန်တံသူတစ်ပါးတည်းရဲ့ပြိတ္တမှာအဲ့ဒီကောရဏနဲ့ဥပါနာဟိတရားနှမျိုးကိုမြင်ခဲ့မယ်ဆိုရင်တဲ့အဲ့ဒီဝိဝါရရဲ့အကြောင်းရင်းဖြစ်တဲ့အဲ့ဒီကောရဏဥပါနာဟိတရားနှစ်ပါးကိုပဟာနာယပေခြင်းကဝါယမေယတာစေတချင်းသမီးတို့အာထုတ်ကြပါတဲ့နော်စေတချင်းသမီးတို့ဗါတဲ့တော့အဲ့ဒီလိုအာထုတ်လိုက်တဲ့အာထုတ်လိုက်လို့ရှိရင်တဲ့ဝိဝါဒမူလကိုပဟာနံဟောတိဘေဟာရောက်မယ်နောက်တစ်ချက်ကအဲ့ဒီကောရဏဥပနာယလူကောရဏဝိဝါဒမူလတဘာနှစ်ပါးတစုံကိုမိမိတန်တန်မိမိရဲ့ပြိသက်ထဲသူတော်ဘာရရင်တန်တန်သူတော်ဘာရရင်ပြိသက်ထဲမှာအကေယူမမြင်ခဲ့မယ်ဆိုလို့ရှိရင်အဲ့ဒီဝိဝါဒမူလတရားနှစ်ပါးကိုနောင်ခါမှာနှစ်တဝါရမဖြစ်ဘူးပဋိပိစယတာကျင်းကြပါအဲ့ဒီလိုကျင်းတဲ့အတွက်ကြောင့်မလို့နောင်ခါမှာဘာဖြစ်လဲမဖြစ်တော့ဘူးတဲ့အဲ့ဒါဝိဝါဒမူလ6ပါးကိုပြန်ချုပ်မယ်နော်ဝိဝါဒမူလလို့လိုက်ဆိုဝိဝါဒမူလ6ပါးကကောရဏဥပနာယအဖြင့်တပါးမက္ခိပလာတိအဖြင့်တပါးအိတုကိမစ္စရိအဖြင့်တပါးတထမာယာဝီအဖြင့်တပါးပပိစ္ဆမိစ္ဆဒိဋ္ဌိအဖြင့်တပါးတန်ဒိဋ္ဌိပရာမာတိအာရဏဂါဟိဒုပတိနေတ္တကီအဖြစ်တပါပေါင်းမနှပါတော့သူကနှစ်ခုကိုတစ်ခုယူရတာနော်နှစ်ခုကိုတစ်ခုယူရတာဒီအာရဏက္ခာကြီးကဒုပတိနေတ္တကီအာရဏက္ခာကြီးကိုထပ်ဖွင့်တာနော်မနှစ်ခုတစ်ခုယူရမယ်ဆိုပြီးတော့တန်ဒိဋ္ဌိပရမတိအာရဏက္ခာကြီးဒီတပါဒုပတိနေတ္တကီနော်ရောသောပေကုသံမတပါသွားမလို့နဲ့နော်အဲ့တော့ဒီနောက်ဆုံးတစ်ခုမှကျတော့သူကသုံးခုပါတယ်တွေ့လားအဲ့ဒါလေးကိုငါချင်းတို့အနိဒိယကစုလဝဘာသာတွေကစာမျက်နှာ910မှာပါတယ်အဲ့တော့ငါ့ရှင်တို့အနက်ကလေးဆိုကြည့်လိုက်ကြအောင်ဆိုဝိဝါဒမူလ6ပါဆိုဝိဝါဒစัจကျင်ပဲပြောဆိုရခြင်းစัจကျင်ပဲပြောဆိုရခြင်းဤမူလ6ပါအနုဝါဒမူလညှင်းခုံရခြင်းဤမူလ6ပါအဲ့တော့6ပါကဆိုတော့ဆိုကောရနောကောရဏောမြတ်ထွက်လေရှိသည်ဥပနိုင်ရံညှိုးဖွဲ့လေရှိသည်မက္ခီသူရပိုင်းဂုံကိုခြေပြက်ခြင်းရှိသည်ပလာတိဂုံတုဂုံပြိုင်ပြူခြင်းရှိသည်အိတုကိညူစုခြင်းရှိသည်မစ္စရိဝန်တိုခြင်းရှိသည်တထောကောက်ကျက်စင်လဲသည်မာယာဝီလက်ပတ်ခြင်းရှိသည်ပပိဇောယုံမာသောလူရှိသည်မိစ္ဆာဒိဋ္ဌိမာသောအယူရှိသည်တန်တေတိပရာမသည်မိမိအယူကိုမသွားပြင်သုံးတတ်တတ်သည်အာရဏဂာယီမြဲစွာယူလေရှိသည်ဒုပတိနေတကီခရင်သည်ပြင်ဆွန့်လို့ရခြင်းရှိသည်အဲ့တော့အမျက်ထွက်တာ၏အဲ့ဒီသဘောတွေကိုတန်တန်မှာဒီအကုလုံးဘယ်နှပါလဲဆိုရင်6ပါးရှိတယ်နော်အ
အဲ့တော့နှစ်ပါးတစ်စုံနှစ်ပါးတစ်စုံက6ပါးအဲ့ဒီဟာတွေကကိုယ်တန်တန်ထဲမှာရှိပြီဆိုလို့ရှိရင်ဒီဝိဝါဒဖြစ်လာအဲ့တော့ဝိဝါဒဆိုတာစัจကျင်ဘက်တစ်ဖက်နဲ့တစ်ဖက်ညီညွတ်မပြောမနဲ့စัจကျင်ဘက်ပြောဆိုမှုတွေဖြစ်လာနိုင်တဲ့ဒီ6ပါးရှိရင်အဲ့တော့တစ်ပါးနဲ့တစ်ပါးဆွဆွဲမှုလို့ခေါ်တဲ့အနုဝါဒလေးဒါဖြစ်လာနိုင်တယ်အဲ့တော့ဝိဝါဒမူလာတဲ့6ပါးပဲအနုဝါဒမူလာတဲ့6ပါးပဲနော်သူကဒါရှေ့ပိုင်းပေါ့အဲ့တော့ဝိဝါဒဆိုတာခုနကငါကျင်တို့ပြောသလိုရှေ့ပိုင်းအနုဝါဒကြတော့ဆွဆွဲတဲ့အဆင့်ကိုရောက်လာတာဆွဆွဲတဲ့အဆင့်ကိုရောက်လာတာအဲ့တော့မင်းအဘာဘတ်တဲ့နဲ့ငါဘာအဘတ်တဲ့နဲ့ပေါ့နော်အဲ့တော့စัจကျင်ဘက်ကိုပြောဆိုတာကြတော့ဝိဝါဒဆွဆွဲတာချင်းချင်းဆွဆွဲတဲ့အဆင့်ကိုရောက်လာတာကအနုဝါဒလို့ဒီလိုအထိပ္ပယ်မှန်နော်သူတို့ဘာရဲ့ဂုံကျေးဇူးကိုခြေဖြတ်တယ်ဒါမက်ခီလေးဆိုတယ်နော်သူတို့ဘာရဲ့အဲ့ရှိတဲ့ဂုံကျေးဇူးဆိုတာကျေးဇူးတရားဆိုတာလူတိုင်းရှိကြတာပဲပလာတီဂုံတုကိုမှယူတာမင်းအမဘာတော့ငါလည်းမင်းလည်းလင်္ကာရာငါလည်းရတယ်တော့လင်္ကာရာအဲ့ဒါဟုတ်တယ်မလားမင်းကလည်း229ဆိုထိန်းတာပဲငါလည်း229ဆိုထိန်းတာပဲဆိုတာအဲ့ဒီလိုမျိုးเนาะအဲ့တော့မင်းလဲဝီနီတိုပဲငါလဲဝီနီတိုပဲမင်းလဲဓမ္မဂရိကပဲငါလဲဓမ္မဂရိအကုန်ဒုက္ခမရပြတာညူစုဝန်တိုတာကောက်ကျက်စင်းလက်တာအဲ့ဒါငါကျွန်တော်ဒါလေးတည်းသိချလောက်တာเนาะအဲ့တော့ now ဒါရဏီယဓမ္မကိုကိုသတင်းသုံးပေါ်တွေကသူတော်ကောင်းဆိုတဲ့ပုံကိုတွေကအမြဲတမ်းသတိရစေတတ်တဲ့အကျင့်တရား6ပါးရှိတယ်အကျင့်တရားဘယ်နှပါးရှိလဲအဲ့တော့တာရဏိယဓမ္မမိမိကိုတာရဏိယဆိုတာဘာလဲတော့မိမိကိုသူတော်ကောင်းနေရဘာဖြစ်လဲအမြဲတမ်းသတိရစေဟုတ်လားအဲ့တော့မိမိကိုသူတော်ကောင်းနေရအမြဲတမ်းသတိရစေအောင်ဒီတရား6ပါးကိုကျင့်အဲ့တော့သူတော်ကောင်းနေရကိုယ့်ကိုအမြဲတမ်းသတိရစေတယ်အဲ့ဒါဘာလဲလို့မေးလို့ရှိရင်ဆိုသတင်းသုံးပုံတော့ပေါ်၌မျက်မှောက်ကာယကံမေတ္တာမျက်ကွယ်ကာယကံမေတ္တာရှေးရှုတည်နေခြင်းလဲရဘောလေးတော့ကြည့်ကြအောင်နော်ဘောကြီးဘောကြီးသတင်းသုံးဘောတို့ဤအပေါ်၌မျက်မှောက်ကာယကံမေတ္တာမျက်ကွယ်ကာယကံမေတ္တာရှေးရှုတည်နေခြင်းတပါးနောက်သတင်းသုံးဘောတို့ဤအပေါ်၌မျက်မှောက်ဝစီကံမေတ္တာမျက်ကွယ်ဝစီကံမေတ္တာရှေးရှုတည်နေခြင်းသတင်းသုံးဘောတို့ဤအပေါ်၌မျက်မှောက်မနောကံမေတ္တာမျက်ကွယ်မနောကံမေတ္တာရှေးရှုတည်နေခြင်းဒီတော့သိကောင်းတာငါရှင်းတယ်เนาะအဲ့ပြီးတော့မိမိဤတရားသဖြင့်ရလာသောလက်လာဘအောက်ထက်ဆုံးမိမိတပိတ်ထဲ၌ရှိသောလက်လာဘမြတ်ကိုလီသတင်းသုံးပေါ်သီလရှိကုန်သောသတင်းသုံးပေါ်တော့ ਨੇ အတူဝေဘံမှုမပြုတ်ပဲဆက်ဆံ၍သုံးဆောင်လေးရှိခြင်းဒါဝေဘံရေးမပြုတ်ပဲဆက်ဆံရင်သုံးဆောင်လေးသူအဲ့ဒီပဲတူပြည့်ပြည့်စုံလာမယ်နော်အဲ့တော့ခုပဲနှပါရှိပြီတော့တာရဏိယဓမ္မအဲ့တော့ကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာသုံးချက်ရဲ့လက်လာဘကိုမခွဲခြားဘူးနော်လက်လာဘကိုခွဲခြားမှုမပြုတ်ဘူးအဲ့တော့ဘယ်သူ့ကိုတော့ငါပေးမယ်ဘယ်သူ့ကိုတော့ငါမပေးဘူးဒါမျိုးမလုပ်ဘူးဘယ်ဟာကိုတော့ငါစားမယ်ဘယ်ဟာကိုတော့ငါပေးမယ်ဒါမျိုးမလုပ်ဘူးဟုတ်လားရှိသမျှအားလုံးတရင်သုံးပုံနဲ့သီလဝန်တွေတပြင်းမစားရီနော်အဲသီလရှိတယ်ဒီတာရဏိယဓမ္မလည်းသီလရှိတဲ့သူမှကျင့်ရတာတာရဏိယဓမ္မဘယ်သူမှကျင့်ရသီလမရှိတဲ့လူကတော့ကျင့်လို့မပေါ့ဘူးသူကဆန်းနေတဲ့လောက်ပေါ့မြောက်အောင်စိတ်မကွက်ဘဲနဲ့ကျင့်တယ်ဆိုလို့ရှိရင်ထနောင်းမင်သာသွားရက်လို့ကျင့်ထနောင်းမင်ကကိုယ်ဘာလုပ်လဲလာပြီးတော့ဆင်းပြီးတော့ဘာလုပ်တော့အဲဆောင်းလောင်းနေဟုတ်လားအဲ့ထူကြတယ်ပြီးတော့ဒီတာရဏိယဓမ္မကို72နှစ်ပတ်လုံးစိတ်မကွက်မပြတ်ပဲနဲ့အဲ့တော့ပေါပေါမြောက်ကျင့်ပြီးပြီဆိုလို့ရှိလို့ရှိရင်အဲ့တော့မဲရီမှာဆိုရင်လည်းတကယ်မဲကောင်းနေပေါ့ဟုတ်လားအသွားဖယ်ထားလို့မရဘူးသူ့ကိုမဲကောင်းမဲပေါ့တာမဲစင်းထဲမှာတူတာပါရကောင်းမဲပေါ့တာနော်ပြီးတော့ဒီအခုဒုဗ္ဗခန္ဓရာကစိုက်တဲ့အခါမျိုးလို့ဒီလိုကတ်ယောဂတွေစိုက်တဲ့အခါမျိုးလူတွေမလူလိုက်မတန်းနိုင်လို့တချို့ပုဂ္ဂိုလ်တွေကတခြားရက်တွေတောက်ပြောင်းရွှေ့ရတဲ့ခါမျိုးဆိုအဲ့ဒီပုဂ္ဂိုလ်ကပြောင်းရွှေ့စရာမလိုတိပ္ပံတပင်ရှိရင်သူ့အတွက်ကဘာလဲတော့စွန့်ခံရင်တည်းရင်ပဲနော်အဲ့ရုပ်ကစုံနဲ့သွားပြီးတော့လူခံလို့ရှိရင်သူတို့လာလောင်းတယ်သူအဲ့လိုပေါ့မြောက်မှုရှိတယ်တိလာရှိတဲ့သူမှဘာရှိတဲ့သူမှတော့တိလာရှိတဲ့သူမှနော်ဘယ်တစ်ချက်ရှိပြီတော့လေးချက်နောက်တစ်ခုကဘာလဲလို့မင်းလို့ရှိရင်တဲ့သူကတိလာအားဖြင့်သရင်သုံးဘော်တို့နဲ့တူရမည်မျက်ကွယ်၌၎င်းမျက်မှောက်၌၎င်းတူရမည်ဒါတိလအပြင်လည်းတူရမယ်နော်
So ayu binya apsin li. Tren dong bono ne. Adu mia mau mia guero na dua mi. Ero tila aji adui gale tren dong bono na dua me. Adinya binya aji dua le tren dong bono na dua me. Di maro atagra ga beri dua pon ale lumilo si ye. Mena si na tila. Mena si na binya ati dua pon ale. Tama tihuga wotu riu jire kama. Alau ti. Lo. Tihu ma eri di dar niya damago. Pom nyo on jeng gere di ho bodo biomele o koro lede si dere peku ni de si gere turo o dwa meji de sem yaro logora de yaru ya vila tro pa logora de yaru madru me yadi hola ero dane pa debiro nene le biome ero di niya madu ya gong yili ya dar niya dama di diya chao miyo go jeng meso yin dar niya are turo gong so de boko ria koko a mieren dri ya ne le me piya gara no re. Tenendo mo zure bokuri aku mieren chicken jalei mere karu kara nore tenendo mo zure bokuri aku ko mieren dalida za sesan jalei mere tenga haya re tenendo mo zure bokuri aku ko mieren chimiao jalei mere awi wara ya tenendo mo ne adu sajen me ma pyo ja u tenendo mo ne adu tamagi ya nyin nyo yo shi ya me piro egi bawa ya tenendo mo ne adu tiao da paw mo u da tui re da da re ho le no Ero sai du go du phit lai me de tu ya goun yin bo no de ne 3 4 5 6 khona che chi ero taraniya dhamma ye goun yin no ai de be le ne ne pyo ma no taraniya dhamma de ero myat mauk ka yakan myat kwe ka yakan so da chi ba ka yakan le ero myat mauk ka yakan so da ga myat mauk ka yakan so da ga de da athagara de pya ne da be chi na ထာဂရတဲ့မှာနော်ဘာသာရိကပါလို့ရှင်လဲဘာသာရိကရှေ့ပိုင်းမှာဒီအသေးပဲတွေပါတယ်နော်ထာဂရဇေနှိတိယဘာသာရိကရှေ့ပိုင်းမှာပါအဲ့တော့ဒီမှာကြည့်လိုက်တရင်သုံးပေါ့ကိုယ့်ထက်ငယ်တဲ့ပုံကိုယ်တွေပေါ့နော်ကိုယ့်ထက်ငယ်တဲ့ပုံကိုယ်တွေသင်္ကန်းတွေပါတွေချုပ်နေတဲ့အခါမှာဝိုင်းကူပြီးတော့ချုပ်တာကအဲ့ဒါမျက်မှောက်ကာယကံမေတ္တာလို့ခေါ်တယ်သောပါတယ်မဟုတ်လားဆိုရပါတဲ့တရင်သုံးပေါ့တယောက်ကတမျက်စီလဲတဲ့အခါမျိုးမှာဆိုရင်တယောက်တည်းဖြစ်နေတဲ့အခါမှာဝင်ပြီးတော့ကူလဲတာမျိုးတို့တရင်သုံးပေါ့တွေမှာတပါးတဲ့ကြမ်းတိုက်တဲ့အခါမျိုးမှာဝင်ပြီးတော့ကြမ်းတိုက်ကူတာမျိုးတို့ဒါမျက်မှောက်ကာယကံမေတ္တာလို့ခေါ်တယ်နော်ဦးဇင်းဦးကေလာဦးဇင်းဦးကေလာကဟိုဒီကစာချတာကိုသူကထောက်ခံမဲတွေလုပ်နေတယ်ခေါင်းလေးညိမ့်ညိမ့်ပြီးတော့နော်ထောက်ခံမဲကြီးပဲပေးမနေနိုင်ဘူးဒီမှာဘောကြည့်အောင်နော်အဲ့တော့မျက်မှောက်ကာယကံမေတ္တာဆိုတာဝေယဝဇ္ဇလှုပ်เสียတူတယောက်ထဲလှုပ်တာမျိုးပကန်းစေးပါတွေတပါးတည်းစေးနေတဲ့ခါမျိုးမှာဝိုင်းကူပြီးတော့စေးတာကိုဘာလို့ခေါ်လဲဆိုရင်မျက်မှောက်ကာယကံမေတ္တာလို့ခေါ်တယ်ဆိုကြပါစို့မနေ့မနေ့ဦးကုဒလလို့တခါလေးကိုရင်ဥကုဒလနဲ့တို့ပြီးတော့ပါတော့ပါတော့ကွင်ဇောတိပါလာအဲဥကုဒလနဲ့ကွင်ဇောတိပါလာနှစ်ပါးတည်းစေးနေတဲ့အခါမျိုးမှာကွင်ဝိရိယလေးကဝင်းကူပြီးတော့အော်နှစ်ပါးတည်းဖြစ်နေပါလားဆိုတော့ဝင်းကူပြီးတော့စေးတာအာမျက်မှောက်ကာယကံမေတ္တာသူရှိတယ်ဟုတ်လားတခါတည်းဟိုဆောင်းရင်ခေါင်းကြီးပိုက်ပြီးတော့သွားအိတ်နေတယ်မဟုတ်ဘူးနော်မျက်မှောက်ကာယကံမေတ္တာသဘောပေါက်တယ်နော်အဲ့ဒါကိုမအဲ့ဒါတွေရှိသလားမနေတတ်တာမနေတတ်တာဘာလဲတော့မနေတတ်ဘူးအဲ့ဒါမနေတတ်ဘူးသူတို့ဘာတွေဒီလိုတူးတဲ့တအောက်တယောက်တည်းနေတာကိုမခံစားနိုင်ဘူးနေနှလုံးကဘာဖြစ်လဲအဲ့ဒါမခံစားနိုင်ဘူးဘာဖြစ်လို့လဲဆိုရင် तू ကအကျဉ်းနာနှလုံးကိုပိုင်ဆိုင်ထားတဲ့သူမဟုတ်လို့လေဘာနှလုံးသားကိုပိုင်ဆိုင်ထားတာတော့အဲ့တော့မုဒုဟရယပေါ့နော်တတနေ့ကဟိုအကောက်လေးတစ်ခုတွေ့လိုက်တယ်မုဒုဟရယဆိုတဲ့အကောက်ကလေးနော်ဒီလားရှင်တပါအကောက်လားမသိဘူးကဲမိုးရူဟာရရပါလေအဲ့လိုမိုးရူဟာရရရှိရမယ်နော်သဘောပေါက်တယ်နော်အေးအဲ့ဒါတရင်သုံးပေါ်တယ်ငါကျွန်တော်အဲ့ဒါသဘောပေါက်တယ်နော်မျက်မှောက်ကာယကံအဲ့ဒါတဘာတည်းလုံးနေတာကိုတွေ့လို့ရှင်မနေနိုင်တာမထိုင်နိုင်တာတချို့ကဒါလေကြလန်ကိုတဘာတည်းတမျက်စီလဲတဲ့ခါမျိုးကကိုင်းနဲ့ကြည့်ပြီးတော့ဘလို့ဖုန်းကြီးကိုဘလို့အားပေးတယ်မှာတော့တို့ဖုန်းကြီးတဘာရှိရင်ပြီးရတဲ့ကြောင်းကတော့ဘာရတော့အဲ့တော့ဘိုးကြီးတပားရှိပြီးတယ်ဟုတ်လားဘိုးကြီးတပားရှိကြောင်းဟာတမျက်စီလည်းပြောင်းမယ်ကြံလည်းပြောင်းနေမယ်ဟုတ်လားအဲ့တော့အဲ့လိုသူကအဲ့လိုမဲဆန္ဒအဲ့လိုဝေးတာနော်ဟောဒါရိုက်မပေးဘူးတိတ်တခုပေးတာအဲနောက်တစ်ချက်ကတဲ့ဒါကကိုငယ်တဲ့အပေါ်မှာငယ်တဲ့သူတွေရဲ့အပေါ်မှာထားတဲ့ကာယကံမျက်မှောက်ကာယကံမေတ္တာကြီးတဲ့သူတွေရဲ့အပေါ်မှာထားတဲ့မျက်မှောက်ကာယကံမေတ္တာကတဲ့ခြေစည်းရည်ဟုတ်လားပြီးတော့ရက်ခတ်ပေးတာမျိုးတို့နော်ပြီးတော့ဘာတော့ဆိုရင်ဟိုဘယ်လိုပြောမလဲ
ဒီဒီရက်ခတ်ပေးတာမျိုးတို့ပေါ့လေအခုဆိုရပါစို့ဟိုနှိမ့်နေပေးတာမျိုးတို့ဒါမျက်မှောက်ကာယကံမေတ္တာတွေဟုတ်တယ်မလားအဲ့တော့မျက်မှောက်ကာယကံမေတ္တာတွေရှိတယ်ဒါဟိုဟိုဒီကိုကလေးလေးဆိုလို့ရှိရင်အများနဲ့ဒီအိယာတွေလာလာခင်းတယ်ပြီးတော့အိယာတွေလာလာခောက်တယ်အဲ့တော့ပြီးတော့ဘာလို့ဆိုဆောဆောစရာသင်္ကန်းတွေကိုအတင်းအတင်းလာလာဆွဲယူတယ်နော်ဟုတ်လားအတင်းလာဆွဲယူတာဟုတ်လားနော်အတင်းလာဆွဲယူတယ်လူမရှိတဲ့နောက်ပိုင်းအဲ့ဒါဟိုခိုးကြောင်ခိုးဝဲနဲ့တက်ရှင်းနေလာလာလှုပ်တယ်နော်အဲ့လိုအဲ့လိုအဲ့လိုဟုတ်လားတချို့ကဆရာသမားကတချို့ကအဲ့လိုကလည်းရှိသေးတယ်နော်အဲအဲ့ဒါဘာကံရကံမေတ္တာတော့မျက်မှောက်ကာယကံမေတ္တာနော်အဲ့တော့တရင်ကြီးတွေရဲ့ပေါ်မှာယူယူသေးသေးဆက်ဆံတာဒီအဲ့ဒါမျက်မှောက်ကာယကံမေတ္တာဥက္ကိလတေချာကြည့်နော်မျက်လုံးပြုံးအောင်ကြည့်ထားနော်နောက်တစ်ချက်ကတော့မျက်ွယ်ကာယကံမေတ္တာဆိုတာကတဲ့ဆိုရပါတော့တရင်သုံးပေါ်တူဦးကသင်္ကန်းကိုဖျိုးပရေထားတာမျိုးတို့အဲ့တော့တပိတ်ကိုကိုတို့ကာရာထားတာမျိုးတို့အဲ့ဒီလိုတမျက်စီကိုဟိုနေရာတကြမထားတဲ့သူတို့မတိမတက်လှုပ်ထားတဲ့အရာမှန်သမျှတွေကိုတဲ့သူတို့ပေါ်မှာဒီကောင်းကွာလှုပ်လိုက်တောက်တလွဲကြီးပဲဒီလိုသူတို့ပေါ်မှာအထင်သေးအမြင်သေးမှုမျိုးမထားပဲနဲ့အဲ့ဒီလိုဖျိုးဖရဲမတိမတက်ထားတာကိုလောက်ထားတာတွေကိုကိုကိုတိုင်လောက်တလို့မျိုးစိတ်ထဲသဘောထားပြီးတော့နေရာတကြပြန်လဲသိမ့်စည်းတာမျိုးတို့အဲ့ဒါတွေကမျက်ွယ်ကာယကမေတ္တာလို့ခေါ်တယ်ဘယ်တည်းဘာမေတ္တာလို့ခေါ်တော့ဒီကောင်နေလောက်လိုက်ရင်တော့တောက်တလွဲပဲဒီအမိုက်ပုံကြီးရှိရသားနဲ့ဒီအမိုက်ပုံတဲကိုတက်အောင်အမိုက်ကိုတက်အောင်မထက်ဘူးမင်းဒီလိုမဟုတ်ဘူးဩဒါငါလောက်ထားတယ်လို့မျိုးဟာငါကျင်တော့မကောင်းလားစင်ကြီးညိုစရာကောင်းမျက်ွယ်ကာယကမေတ္တာလဲငါကျင်တော့ရှိပါသေးနော်เออไอ้อะไรไอ้อะไรเนี่ยไอ้ไอ้หลูမျိုးတာไอ้หลูစိတ်ဓာတ်မျိုးရှိတဲ့ပုဂ္ဂိုလ်ဟာပုဂ္ဂိုလ်ကိုတဲ့ပတ္တနာစိတ်ဓာတ်ကြီးညိုတယ်စိတ်ဓာတ်တွေရှိကြတယ်သူတော်ကောင်းတွေကဩတပုရိတော်ဩဒီပုဂ္ဂိုလ်ဟာသူတော်ကောင်းကြီးပဲလို့အနုဒရံဒီတက်ရှိထင်ရှားမပြောနဲ့သူသေးသွားပြီတဲ့နောက်ပိုင်းရောက်တာတော့မှဒီကနေ့ဒီအချိန်ဒီသတိရဆဲပဲတဲ့ဆရာတော်ကြီးလူတွေကတော်တော်များများဘာဖြစ်လဲတော့မင်းသတိမရကြောက်လားဆိုရင်နောက်ဆုံးဟိုနှလုံးသုံးလုံးလောက်တဲ့ကိုတော့ပါသတိမရောက်လားဆိုရင်ဟာဘဘဖုန်းကြီးကပေးတဲ့သုံးလုံးကနန်းဆိုရဟောလာအဲ့တော့ခုနေတဲ့အထိဆရာတော်ကိုသတိရတာဘာဖြစ်လို့လဲဆိုတော့အများကောင်းကျိုးအတွက်လှုပ်ခဲ့တဲ့သူပေါ့ဟုတ်လားအဲ့ဒါငါကျတော့သဘောပေါက်ပြီနော်အဲ့ဒါကမျက်မှောက်ကာယကံမေတ္တာနဲ့မျက်မှောက်အဲ့တော့မျက်ွယ်ကာယကံမေတ္တာတဲ့နောက်โอ้မျက်မှောက်ဝစီကံမေတ္တာကြတော့လေ तू อ่ะဘယ်လိုပြောလဲဆိုတော့ဒီမှာဒေဝတ်ထေတော့တိတ်သက်ထေတော့ဒီပက္ကရှဝဆနံတန်မှုခမေတ္တာဝစီကံစကားပြောကြတဲ့ရ तू อ่ะစကလုံးလေးอ่ะ तू อ่ะအဲ့လိုလေခုနကဥကိလာကိုပြောတာဥစဉ်ဥကိလာဒါတော့ခေါ်လိုက်တာဒါသူ့ပုံမှာဘာပါလဲဆိုရင်မျက်မှောက်ဝစီကံမေတ္တာဘာမေတ္တာတော့အေးဟိုဟိုလူတစ်ဖက်သားကိုယ့်ဘက်ကိုပါလာစေခြင်းနဲ့နီးစနစ်တွေမှာဟိုဒေကနဲ့ကြီးရေးထားတဲ့စာအုပ်ထဲမှာသိတယ်မလားလူတစ်ဖက်ကိုဆက်ဆံတဲ့ကံမှာဂုံကိုဖော်ထုတ်ပြီးတော့ပြောပါဗါတယ်တော့အဲဂုံဖော်ထုတ်ပြီးတော့ဥကိလာဥစဉ်ဥကိလာကွင်ကင်တဝန္တာနောက်ကနည်းနည်းလေးထွက်ကျင်ကွင်ကင်တဝန္တာကြီးဆိုတာဟုတ်လားဥကိလာကြီးအဲ့ကြီးဆိုတဲ့စကားလုံးကလည်းမတော်စကားပြောတယ်ဟုတ်လားနော်နော်မောင်ပညာကြီးဟာဖုန်းကြီးဖုန်းကြီးဟိုကကြတော့ဟိုရောဆရာတော်ကြတော့ဘယ်လိုလုပ်ဆရာကြီးကွင်ပေါက်စားတဲ့ဆရာကြီးဟုတ်လားဒါဘာလို့တာတော့မျက်မှောက်ကာယမျက်မှောက်ဝစီကံမေတ္တာလို့ခေါ်တယ်ဗါလဲတော့ကလေးရေဒါလည်းဗါလဲတော့ငါရှင်တို့ရေဒါဘာလို့လာတော့အမျက်မှောက်ဝစီကံမေတ္တာနောက်မှမျက်ွယ်ဝစီကံမေတ္တာကြတော့ तू ကဘလို့သုံးလဲဆိုတော့အခေါ်ဝလေးကိုပြောတာနော်အဲ့ဒါပက္ကရှတဲ့ပက္ကရှဝဆနံတဲ့တစ်ဖက်လူကိုနှိတ်ချတဲ့စကလုံးမျိုးမသုံးမနဲ့တစ်ဖက်လူကိုတိုးတက်သွားစေတယ်ပြန်တက်သွားစေတယ်စကလုံးဟုတ်လားတချို့ကြတော့လေဟိုတချို့ကရွဲ့ကျင်တဲ့ရွဲ့ကျင်တဲ့နှလုံးသားပိုင်ရှင်ရှိတဲ့ပုံကွာရှိသေးတယ်ဟုတ်လားအေးဓမ္မဂတိကကြီးတချို့ကဗါလဲတော့ရွဲ့တာဟုတ်လားဟေးဗါလဲတော့အေးဓမ္မဂတိကကြီးအဲရွဲ့ကျင်တဲ့ပုံတကယ်တမ်းတကယ်တမ်းစိတ်ဒါကအဲ့ဒါကရွဲ့ပုံရွဲ့နီးကတပိတော့အဲ့ဒီဆဲအဲ့ဒါဆဲရတာလူနူးနူးညံ့ညံ့ဆဲရတာလို့ခေါ်တယ်တနည်းအားဖြင့်ပြောလို့ရဥက္ကဋ္ဌအကောတာလို့ခေါ်တယ်ဗါအကောတာလဲตัวกုံติ่มพี่รอเซ่ดาบาเซ่ดาတော့เอ้อน่ะเซ่ได้เซ่ได้เซ่မျိုးมางาจินတို့ตัตติยาเซ่ย่องให้ด้วยเลยมั้ยอกัตตะเอกวาตาเม็ดต้อเซ่จินหลุขอเลยบาเลยတော့
မဟုတ်ဟုတ်တာပဲအမှန်တော့ဆဲလိုက်တာဘာလဲတော့ဟေးဓမ္မဂတိကကြီးဟေးဓမ္မကြီးဟေးဟေးဟေးဓမ္မဂတိကကြီးလာနေပြီဟေးအမှန်မှန်မဟုတ်တချို့ကကြတော့စိတ်ထဲမှာတကယ်ကိုနှစ်နှစ်ကကရှိတော့ဓမ္မဂတိကကြီးတော့တကယ်ကိုယူစိတ်ဒါကိုစိတ်ပေါ်မှာမူတည်တယ်တခါလေးကြတယ်တပည့်တို့ကဖုန်းဝင်းတာလောကဆိုတပည့်တို့စိတ်ထဲကတကယ်ပဲဒါမှမဟုတ်ဖုန်းတခါလေးကြလို့ချင်းဟိုဘက်ပုတ်ကွာဒီကောင်ကမြောက်မြဲမြောက်နေတယ်မငါမြောက်ဆိုမြောက်နေရလားမသိဘူးအမှန်မှန်မဟုတ်တပည့်တို့စိတ်ထဲမှာတကယ်တကယ်အဲ့ဒါတကယ်ကိုဓမ္မဂတိကကြီးအစားကြဖုန်းကြီးဆိုတဲ့စားကြဖုန်းကြီးဘောနော်ဘုန်းကကြီးတယ်ဆိုရင်လည်းမအောင်အရှင်သီဝီလီလေးဒီလိုလာတာဟုတ်လားအရှင်သီဝီလီဒီလိုလာတာเนาะဒါတင်စားတာတစ်ဖက်တစ်ဖက်ကိုစိတ်ချမ်းသာတဲ့အတုံးတုံးလေးတွေသုံးတာကိုအဲ့ဒါဝစီကံမေတ္တာလို့ခေါ်တယ်မျက်ကွယ်ကြတော့ तू ဘလို့ပြောလဲဆိုတော့မျက်ကွယ်မှာ तू ဘလို့လုပ်လဲဆိုတော့ဒီမှာအမဂန်ဒေဝဒေရောအမဂန်ဆိုဒီမှာဒီတံပါပုတ်လေးခန့်ခန့်သုံးတာเนาะเนาะဟုတ်လားအဲ့ဒါငါ့ကွင်ရင်ငါ့ကွင်ရင်ဆိုတော့နော်အဲငါ့ကွင်ရတော့ဘယ်သွားတာငါ့ဦးစင်းရတော့ဘယ်သွားတာဆိုပြီးတော့တစ်ဖက်သားပေါ်မှာဒီမှာမမယနဝဆနံဆိုတာမျက်မျက်နိုးနိုးစကလုံးလေးတွေသုံးတာကိုမျက်ကွယ်လို့ခေါ်တာဘာလဲတော့အဲဒါမျိုးငါ့ရှင်တို့သုံးတက်လို့ရှင်မဲ့ပရိသတ်ကတော့နော်စက်ကျင်ပဲကြမ်းကြမ်းတဲ့စကလုံးဆိုနူးနူးညံ့ညံ့ကလေးတွေလွတ်တာနူးနူးညံ့ညံ့လေးလွတ်ပြီးတော့အကုန်လုံးဖမ်းစားပလိုက်တာနော်တချို့ကဖမ်းစားကျင်တာတချို့ကအကွက်နဲ့သုံးတာရှိတယ်ဘာလဲတော့ဒီမေတ္တာရဲ့သဘောမှာအကွက်မပါဘူးမေတ္တာရဲ့သဘောဘာလဲဆိုရင်အကွက်မပါဘူးအမြဲတမ်းပေးဆက်ချင်တာပဲဘာလဲတော့တစ်ဖက်သားစိတ်ချမ်းသာသွားပါစေဆိုတဲ့ရည်ရချက်ပဲအဲငါကတချို့ကဟိုဘာလဲဟိုငါဘယ်လိုပြောမလဲလက်ကိုလက်နဲ့ဖမ်းတာကြီးတယ်ဘာနဲ့ဖမ်းတာကြီးတယ်လာဘေနလာဘံပတိနိဇိဂီတိတာရောဆိုတဲ့အဲ့ဒီစကလုံးလေးတစ်လုံးရှိတယ်ဟုတ်လားလက်နဲ့လက်ကိုဖမ်းတာဘာနဲ့ဘာနဲ့ဖမ်းလဲအဲလက်နဲ့လက်ကိုဖမ်းတာဆိုတာအဲကလေးကလေးလာလာအယော့အကျော်အကျော်အဲ့တော့အကျော်ကိုငွေနဲ့ပြန်ဖမ်းတာဘာလဲတော့ဒီကအကျော်ကျွေးလိုက်ဟောကဒကမကြီးကငွေပြန်လူမှာအဲအဲ့လိုမျိုးစိတ်တိတ်စိတ်နေစိတ်ထားမျိုးကလည်းငါကျွန်တော်မလို့အောင်နော်အဲအဲ့လိုမျိုးအဲ့လိုမျိုးကလည်းကိုယ်စိတ်ပေါ်မှာမူတည်တယ်နော်အဲ့လိုစိတ်မတိုးမတန့်ဖြစ်လာပြီဆိုရင်ငါစိတ်တာမဟုတ်ဘူးတခုခုလိုလားနေတယ်အဲ့လိုမျိုးလည်းမလို့အောင်နော်အဲအဲ့လိုမျိုးအဲ့တော့မျက်မျက်နုံနုံသူ့ရက်ကွယ်ရမှာတဲ့မျက်မျက်နုံနုံပြောတဲ့စကားလုံးကိုမျက်ကွယ်ဝစီကမေတ္တာလို့ခေါ်တယ်နော်အဲနောက်တစ်ခုကကြတော့မျက်မှောက်မနောကမေတ္တာကြတော့တဲ့ဒီမှာမေတ္တာတိနေဟာတိနေဒာနိနော်နယနာနိအုံမီလစ်တော်ပတန်နေနာမှုခေနာအောလောကနံတဲ့ဒီမေတ္တာတွေပြည့်နေတဲ့ဟိုဘာတော့မေတ္တာအစည်းတွေနဲ့ပြည့်နေတဲ့မျက်လုံးလေးနဲ့တဲ့ဖွင့်ပြီးတော့တဲ့ကြည်လင်တဲ့မျက်နှာလေးနဲ့ကြည်တာမျက်မှောက်မနှောကမြစ်တာတချို့ကမျက်နှာကြီးကစုပုတ်ပုတ်ကြီးဥကေလားအဲ့ငိုက်နေပြန်ပြီလားအေးမျက်မှောက်ဝစီကံမြစ်တာဟိုအောက်ကကြီးကြည့်ပြီးတော့ကတိုင်းဝန်းရှိရှိမနေတော့ကတိုင်းပေါက်ပေါက်နေနော်ကျင်ကျင်ကျင်နော်စလုံးတွေကဝါးဝါးလာအဲ့ဒါကတိုင်းပေါက်သွားတာအဲ့ဒါမြောက်တာဟိုတချို့ရှိတယ်မလားချစ်သူချင်းချင်းဘယ်လဲနေတော့မေတ္တာကြီးတွေရွှမ်းလဲ့နေတာဟုတ်လားနော်မေတ္တာကြီးတွေရွှမ်းလဲ့နေတဲ့မျက်လုံးတွေမျက်နှာလည်းပြုံးလို့ရွှင်းလို့အဲ့ဒါဘာတဲ့တော့ဆိုရင်လို့ချင်းဒါကြောင့်မလို့ဆရာတော်ကမျက်နှာတွေပြင်ကြစမ်းပါမျက်နှာတွေပြင်ကြစမ်းပါမျက်နှာတွေကမေတ္တာမရှိတဲ့မျက်နှာတွေနဲ့ဆရာတော်ဒါကြီးပြောတာဘာကြီးပြောတာတော့ဒါတွေအကုန်လုံးဘာသာတရားဆရာတော်ကငါ့ချင်းတို့စင်မြင့်မြတ်စာတွေကိုအကုန်လုံးရေးခဲ့တာနော်မျက်နှာတွေကဘာတော့မျက်နှာတွေကပြင်ကြစမ်းပါမျက်နှာတွေကဘာတဲ့တော့ဘာနဲ့ပြင်မှာတော့ရှင်နဲ့ဟုတ်လားကြည်လိုက်တာတော့ဘုံညာကွာချပဲချနိုင်တယ်။နိုင်လည်းကြည်ပုံမရပါဘူး။နိုင်ရှိကြပြီတော့နိုင်ကြည်ပုံမရပါဘူး။အဲ့တော့မေတ္တာနော်မေတ္တာမျက်ကွယ်မနှောကမေတ္တာကြတော့ဘာလို့လဲဆိုရင်အာရောဂောဟောတုအဘဘာရောဟောတုဘေးကင်းပါစေ၊ရန်ကင်းပါစေ၊ကျန်းမာပါစေ၊ချမ်းသာပါစေဆိုတဲ့ဆူတောင်းနေမှုမေတ္တာဘူးမေတ္တာပို့နေမှုသည်မျက်ွယ်မနောကံမေတ္တာဖြစ်သည်အဲ့ဒါတွေအမြဲတမ်းရှိနေတဲ့ပုဂ္ဂိုလ်သည်တဲ့သတင်းသုံးပေါ်တွေကအမြဲတမ်းပါတယ်တော့သတိတရားရှိကြလိမ့်မယ်တဲ့အဲ့ဒီပုဂ္ဂိုလ်ငါကျင်တယ်နော်ဟာဦးဇင်ဦးကေလာရှိတော့ဘလို့ကွာတို့မှာနော်ဦးဇင်ဦးတေဇာရှိတော့တို့မှာဘလို့ကွာနော်ဒီလိုလာတာမဟုတ်လားအဲ့တော့အပတိဝိပတ္တဘောဂီဆိုတာဒီခဲဝဲအာမိတမှာလည်းပဲဝေဖန်မှုမရှိဘူး
ဘယ်ဟာတော့ငါစားမယ်ဘယ်ဟာတော့ငါကျွေးမယ်ဒီလိုမရှိဘူးဘယ်ပုဂ္ဂိုလ်တော့ငါပေးမယ်ဘယ်ပုဂ္ဂိုလ်တော့ငါမပေးဘူးဆိုတာဒီလိုမရှိဘူးတဲ့အကုန်လုံးခွဲချမ်းဝေဖန်တာအထူးသဖြင့်ငါကျွန်တော်ပေးတဲ့အခါမှာလေပေးမဲ့ပေးတယ်ဆိုရင်ငါကျွန်တော်စာတတ်သွားပြီပေးမဲ့ပေးမဲ့ဆိုလို့ရှိရင်အထူးကယူဆိုင်ပေးတဲ့ဂိလာနာပုဂ္ဂိုလ်တွေအထူးပေးတဲ့နဲ့မှတ်မိတယ်နော်ပြီးတော့ဂိလာနာကိုပြုစုလုပ်ကျွေးတဲ့ပုဂ္ဂိုလ်တွေပြီးတော့အာဂန္ဓုတွေအရေးပေးတဲ့နဲ့နော်အာဂန္ဓုဆိုတာအခုမှရောက်လာတာလေပြီးတော့ခရီးသွားမဲ့ပုဂ္ဂိုလ်တွေဟုတ်တယ်မလားခရီးသွားမဲ့ပုဂ္ဂိုလ်ဆိုတော့မအားဟာမားညီလေးမင်းမအားဘူးဆိုရင်မင်းစွန်းစားမလိုက်နဲ့လေမင်းငါငါတပိနဲ့မင်းစားလေဟုတ်လားနော်ဟာဒီကောင်ပြန်ပြန်မစီကွာဒီကောင်ပြန်ပါအေးကောင်ပြန်အေးတာပဲကွာဟုတ်လားနော်အဲ့လိုမဟုတ်ဘူးနော်ပြီးတော့ဝေယဝဆာများနေတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေလည်းပဲဘာလို့လဲဆိုရင်လို့ရှိရင်ကိုကဒီစွန်းရေးကိစ္စနဲ့ဘာတက်ပြီလဲဆိုရင်ဂယူဆက်တဲ့နဲ့နော်အဲ့ဒါဘာဖြစ်လို့လဲဆိုတော့တို့တို့ကလက်လာပါနေတတ်တဲ့အတွက်ကြောင့်မလို့အဲ့ဒါနောက်တိလနဲ့ပတ်သက်ပြီးတော့အစပိုင်းအဆုံးပိုင်းမှာအဲ့ဒါအစပိုင်းအဆုံးပိုင်းမှာပြက်တာကိုဘာလို့ခေါ်လဲဆိုလို့ရှိရင်ခန္ဓာတိလလို့ခေါ်တယ်ဘာတိလလဲအဲ့တော့ခန္ဓာတိလခန္ဓာတိလဆိုတာကအဲ့တော့အစပိုင်းနဲ့အဆုံးပိုင်းမှာအဲ့တော့ကျိုးပြက်တဲ့တိလအလဲကပေါက်တာကိုကြတော့ဘာလို့ခေါ်လဲအလဲကပေါက်တာဘာလို့ခေါ်လဲအလဲကစိတ်ဒဏ်လေငါကျွန်တော်မတွေ့လို့စိတ်ဒဏ်ဆိုတော့ဟုတ်တယ်မလားအလေကြရပါတော့အလေကြတော့အဲ့တော့ဒီမှာသူကြည့်အာဒီမီအန်ဒီဝါအစမှာပြက်တယ်အစဘက်မှာဆိုရောပါဆိုဟိုအစဘက်မှာဆိုလို့ချင်းတို့ရံမှာဆိုရင်ဆိုတော့တောကဝိသရီတက်ခါဖို့တင်တာမျိုးတော့ဟုတ်လားအဆုံးမှာဆိုရင်ဗာတိတေသနီယာတက်ခါဖို့တင်တာမျိုးတော့အစအဆုံးကတက်ခါဖို့ပြက်ရင်အဲ့ဒီပုဂ္ဂိုလ်ဟာတဲ့ဟုတ်လားတိတ်ခါဖို့ကျိုးပြက်တယ်လို့ခေါ်တယ်အလဲမှာမစ်စီအလဲမှာပြက်ရင်တော့စိတ်တန်တဲ့ဗါတဲ့တော့ပောက်တဲ့တိတ်ခါဖို့ရှိတဲ့သူလို့ဒီလိုပြောရတယ်เนาะเนาะပြီးတော့အစုံးမှာအစင်အတိုင်းတစ်ပါးနှစ်ပါးသုံးပါးအဲ့ဒီလိုပြက်လို့ရှိရင်တဲ့ဒါပါလဲဆိုလို့ရှိရင်ပျောက်တဲ့တိတ်ခါဖို့ရှိတယ်လို့ပြောရမှာပျောက်တဲ့တိတ်ခါဖို့ဆိုတာကတချို့တချို့သောပုံကူတွေမှာတချို့တချို့သောနွားမတွေမှာဘိုင်းမှာကအပျောက်တစ်ချက်ကြောကုန်းမှာကြောကုန်းမှာပျောက်တကြဲဘိုင်းမှာပျောက်တကြဲဟိုနားတပျောက်ဒီနားတပျောက်ပျောက်နေတယ်အဲ့တော့ပျောက်တဲ့တိတ်ခါဖို့ရှိတဲ့နွားမနဲ့တူတဲ့တိတ်ခါဖို့ရှိတဲ့ပုဂ္ဂိုလ်လို့ဒီလိုပြောတယ်နောက်အဲ့လိုမှအစင်တိုင်းတော့မဟုတ်ဘူးအဲ့တော့ကြိုးကြတိတ်ခါဖို့ပျောက်တယ်ဆိုရင်တဲ့ကမ္မာတဆိုတာဗါတဲ့တော့ကြားကွက်တာကြောင်ကြောင်ကြားကြားပေါ့လေဟိုနားတယောင်ဒီနားတယောင်ဟိုနားတယောင်ဒီနားတယောင်အဲ့လိုကြောင်ကြောင်ကြားကြားအယောင်ရှိတဲ့တိတ်ခါဖို့နဲ့တူတယ်ဆိုပြီးတော့အဲ့ဒါတိတ်ခါဖို့နဲ့ပတ်သက်ပြီးတော့နော်အဲ့တော့ပြီးတော့ဗါတော့မကတံမြုတ်တာဒိဋ္ဌိအယူအတော့မက်နေရှင်နဲ့ဒိဋ္ဌိကိုယူရမှာနော်ဘာယူရမှာလဲအဲ့တော့မက်လေးပါးမှာရှိတယ်အဲ့တော့ဒိဋ္ဌိပညာကိုယူကောက်ရမယ်မက်လေးပါးမှာရှိတယ်ဝိရဒိကိုကောက်ရမယ်လို့အဲ့တော့သီလနဲ့အဲ့တော့ဒိဋ္ဌိရအရာကောက်တတ်ပါစေကဲတော်ပါဘီ